ဒီကလာညာဆက်မှာရှင်ဒီမှာကတော့နှစ်ခုဖြစ်ခဲ့တဲ့ညာဆက်တန်းကြောင့်ဂရိတ်ရှင်အင်္ဂါဒညာဒီသားမျိုးရဲ့မျက်နှာမှုဖြစ်ပါရဲ့ရှင်ဒီကလာပါခင်ဗျာကျွန်တော်ကတော့မှတ်ကိုကြည့်တဲ့ညာဆက်တန်းကြောင့်ဂရိတ်ရှင်အင်္ဂါဒညာဒီသားနေတဲ့မောင်မျက်မှုဖြစ်သူဖြစ်ပါရဲ့ခင်ဗျာဟုတ်ကဲ့ပါရှင်မောင်မျက်မှုဖြစ်သူနဲ့ဒီမှာမျက်မှုဖြစ်တော့ကပြည့်တဲ့ကြီးကိုယူတည်စွာခါရဝတ်ပြတ်ပါရဲ့ရှင်ဟုတ်ကဲ့ပါခင်ဗျာဒီနေ့စပြီးခေါ်ပြောပွဲမှာသင်ဆက်သူများချင်းပါဝင်ခွင့်ရတဲ့အတွက်ကျွန်တော်တို့မောင်မောင်ရောက်တာအထူးပဲရှင်းနဲ့ဝမ်းမြောက်ပြီးပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်ကျမတို့ကဒုတိယရောင်ခေါ်ပြောမယ့်ဆရာမကြီးတော်တေတန်စီကိုပြည့်စက်ခြင်းနဲ့မိတ်ဆက်ပေးမှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါခင်ဗျာဒီနေ့ပွဲတော်ရောင်ပြည့်တဲ့ကြီးကဆရာမကြီးတော်တေတန်စီနဲ့ဆက်တဲ့ပတ်သက်ပြီးတည်ယူတာများလို့မိန်းတဲ့ဘေးဘုံများလည်းကျွန်တော်တို့လက်ထဲကိုရောက်ရှိနေပါပြီခင်ဗျာဒီမေဘုံများကိုကျွန်တော်တို့ကဆက်နေစကြပြန်တာဖြစ်ပါတယ်ခင်ဗျာကျေမောင်လေးပထမဆုံးမေဘုံလေးကိုမောင်လေးကလည်းဆက်ပြပေးလိုက်ပါအောင်ဟုတ်ကဲ့ပါခင်ဗျာပထမဆုံးမေဘုံလေးကတော့ဆရာမကြီးတို့ဒီလက်ထဲရဲ့ဒီဘာသာမျိုးချင်းများကိုသိရှိလိုပါတယ်လို့မိန့်ညာထားတာဖြစ်ပါတယ်ခင်ဗျာဒီမေဘုံကိုမောင်ရမုတ်ကြီးကဆက်ပြပြန်တာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်ဆရာမကြီးတို့ဒီတန်းစီရဲ့မိဘများကတော့အဖတော်ဖခင်ကြီးဦးအောင်စီနဲ့အမိတော်ဖြစ်မိတို့ပဲဖြစ်ပါရဲ့ရှင်။ဆရာမကြီးဟာတူတီတော်တမီးဖြစ်တယ်လို့လည်းသိရှိရပါရဲ့ရှင်။ဆရာမကြီးဟာဒီပေါ်နေတဲ့မိဖုရားသူပြားလက်တို့ရဲ့သရုပ်ခတမီးရောရဲ့မိဖြစ်တယ်လို့လည်းသိရှိရပါရဲ့ရှင်။ဟုတ်ကဲ့ပါရှင်။ဆရာမကြီးတို့ဒီတန်းစီရဲ့မွေးဖွားရာသားကြီးရဲ့မွေးတက်ကလေးကိုသိလိုပါရဲ့။ဒီမိကုန်းလေးကိုမောင်လေးကလည်းဖြေစားပေးပါအောင်နော်။ဟုတ်ကဲ့ပါခင်ဗျာဆရာမကြီးတော်ဒီဝိသတ်ရှင်ကိုတန်ကုန်မြို့မှာ1948ခုနှစ်ဇန်နဝါရီလ၂ရက်နေ့မှာဝင်သွားခဲ့တယ်လို့သိရှိရပါတယ်ခင်ဗျာခုဆိုရင်ဆရာမကြီးတော်ဒီဝိသတ်ရှင်ဟာအသက်60ကျော်ရှိနေပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာနောက်ထပ်မျိုးပေါ်နေတာတော့ဆရာမကြီးတော်ဒီဝိသတ်ရှင်ရဲ့ပညာရေးရှင်းတဲ့ပတ်သက်ပြီးသိရှိလိုပါတယ်လို့မိန့်ညွှန်းထားတာဖြစ်ပါတယ်ခင်ဗျာဒီမိကုန်းကိုတော့မောင်မြတ်မောင်ကြီးကတင်လည်ပြပြပေးမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်ဆရာမကြီးတော်ဒီဝိတန်စီကို1980ခုနှစ်ကရန်ကုန်ဝိဇာနယ်သိပ္ပံတက္ကသိုလ်မှ BSc Botany MSc F1 Ecology နဲ့အောင်မြင်ခဲ့တယ်လို့လည်းသိရှိရပါရဲ့ရှင်ဟုတ်ကဲ့ပါခင်ဗျာနောက်ထပ်မေဘုံတွေကတော့ဆရာမကြီးတော်ဒီဝိတန်စီကဘလို့တော်ဝင်တွေကိုထမ်းဆောင်ခဲ့ပါသလဲဒီမေဘုံကိုလည်းဗမာမြို့ကင်ကပဲကြည်ကြားလေးမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်ဆရာမကြီးတို့ဒီဝိတန်စီက1982ခုနှစ်ကနေစပြီးတော့1990အထိစင်ကြောင်းအစည်းအဝေးလက်အောက်မှာရှိတဲ့ဒီမျိုးမြောင်းတော်ဝင်းစေစီမံကိန်းမန္တလေးစေတော်ကြီးသက်ဆောင်ရေးဆောင်တာတမန်စီမံကိန်းကျောင်းတော်ဝင်းစေစီမံကိန်းနဲ့သကိုးစင်ကြောင်းလေးကြီးရဲ့ Innovation Technology Center တို့မှာ Soil and Concrete တက္ကသိုလ်မှုအဖြစ်စောင့်ခဲ့ရလို့လည်းသိရှိရပါတယ်ရှင်ဟုတ်ကဲ့ပါခင်ဗျာနောက်လေပေါ်ဒီကတော့ဆရာမကြီးတော်ဒီဝိသတ်ရှင်စာပေနဲ့တဲ့ကိုဝင်ရောက်လာခဲ့တဲ့ခုနှစ်ကိုသိရှိလိုပါတယ်လို့ဝင်ရောက်ထားတာဖြစ်ပါတယ်ခင်ဗျာဒီမိကုန်းကိုတော့ကျွန်တော်ကပဲကြည်ကြားပြီးမှာပါဆရာမကြီးတော်ဒီဝိသတ်ရှင်က2002ခုနှစ်ကနေစပြီးတော့စာပေနဲ့တဲ့ကိုဝင်ရောက်လာခဲ့တယ်လို့သိရှိရပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာနောက်ထပ်လေပေါ်ဒီကတော့ဆရာမကြီးတော်ဒီဝိသတ်ရှင်ပထမဆုံးစပီနဲ့ထုတ်ဝေရေလုပ်ငန်းတွေကိုဘယ်လိုစပြီးလုပ်နိုင်ခဲ့တာပါလဲတဲ့ဒီမေခွန်းကတော့မောင်မြတ်မုန်ကြီးကပဲကြေကြာပြီးမှဖြစ်ပါရယ်ခင်ဗျာဟုတ်ကဲ့ပါရှင်ဆရာမကြီးတို့ဒီဝိတန်စီဟာမိမိစပီနဲ့စာရေးသူစိတ်ကြိုက်ထုတ်ဝေရေလုပ်ငန်းကိုပထမဆုံးပြည့်ထက်လုပ်နိုင်ခဲ့ရာဖြစ်ပါရယ်ရှင်ဟုတ်ကဲ့ပါခင်ဗျာနောက်ထပ်မေခွန်းကြီးကတော့ဆရာမကြီးတို့ဒီဝိတန်စီကဘယ်လိုစပြီးမြို့သားတွေကိုဒေတာခဲ့ပါသလဲတဲ့ဒီမေခွန်းလေးကိုအမှန်တရားသိစားပေးလိုက်မယ်နော်ဆရာမကြီးတို့ဒီဝိတန်စီကသဘာဝပတ်ဝန်းကျင်ထင်သိရေးဆောင်မတွေကိုတခါတည်းရန်မဂ္ဂဇင်းတွေရဲမှာလည်းပါဝင်ရေးသားခဲ့ပါတယ်။အမဒါဆိုရင်ဆရာမကြီးတို့ဒီဝိတန်စီကသဘာဝပတ်ဝန်းကျင်ထင်သိရေးဘက်မှာလည်းအတော်လေးစိတ်အားထက်သန်တာပဲနော်။ဟုတ်ကြပါမောင်မင်းရဲ့အခုဆိုရင်ကမ္ဘာပေါ်မှာသဘာဝပတ်ဝန်းကျင်ထင်သိကြွယ်ရေးဟာအင်မတန်အရေးကြီးတဲ့အတွက်ဆရာမကြီးရဲ့စာရီကလည်းအင်မတန်တမိုးရှိတဲ့စာရီပဲပေါ့။ဟုတ်ကဲ့အမနောက်ထပ်မျိုးတွေကတော့ဆရာမကြီးတော်ဒီဝိသတ်ရှင်ကလက်ရှိစာပေနဲ့မှဘာသာဝင်တွေကိုထမ်းဆောင်နေပါတယ်တဲ့ဟုတ်ကဲ့ပါရှင်ဆရာမကြီးတော်ဒီဝိသတ်ရှင်ကဒီခုလက်ရှိထုတ်ဝေရရှိတဲ့အောက်ပြင်းလေလူမှုဝန်ကြီးမဂ္ဂဇင်းရဲ့အဒီတာတို့အဖြစ်လည်းဆောင်ရွက်နေပါတယ်မောင်လေးနောက်ထပ်မျိုးတွေများတက်လေလောက်ပဲဟုတ်ကဲ့ပါနောက်ဆုံးမျိုးတွေကတော့ဆရာမကြီးတော်ဒီဝိသတ်ရှင်ရဲ့စာပေနဲ့ပတ်သက်ပြီးနောက်ထပ်ပါအစီအစဉ်တွေရှိပါတယ်တဲ့
ဟုတ်ကဲ့ပါရှင်ဆီယမကြီးတို့ဒီဝီတန်စီကစိတ်အောင်ဆိုစားပြီးအညီဖြင့်သဘာဝတော်ဝင်ချင်းဆိုင်ရာအစာအုပ်များကိုထုတ်ဝင်ဖို့လည်းအစီအစဉ်ရှိရလို့လည်းသိရပါရဲ့ရှင်ဟုတ်ကဲ့ပါရှင်အခုဆိုရင်ဆီယမကြီးတို့ဒီဝီတန်စီနဲ့ပတ်သက်ပြီးပြည်သက်များမိန်းမထားတဲ့များကိုပြန်လည်ကြည့်စားပြီးဖြစ်တဲ့အတွက်ပြည်သက်များစိတ်နဲ့စိတ်သိမ့်နိုင်နိုင်မယ်လို့ပြောလို့ရပါရဲ့ရှင်ဟုတ်ကဲ့ပါခင်ဗျာဆီယမကြီးတို့ဒီဝီတန်စီရဲ့ကိုယ်ရဲ့အလုပ်ပတ်ရှိနေပတ်သက်ပြီးကျွန်တော်တို့ရဲ့ကျေးဇူးမှုအစီအစဉ်ပြီးဆုံးပါပြီခင်ဗျာ။ဟုတ်ကဲ့ပါရှင်။ဒါကြောင့်မို့လို့ဆီယမကြီးတို့ဒီဝီတန်စီရဲ့စာပြေဟောပြမှုအစီအစဉ်စတင်နိုင်ရဲ့အတွက်ဆီယမကြီးအားဒီစာစွာဖိတ်ခေါ်အပ်ပါရဲ့ရှင်။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။အားလုံးကိုမင်္ဂလာရှိသောဆီယမကြီးညချမ်းမှလို့ဒီမှာဒီရနေဇာဝပြုပါတယ်ရှင်။သို့တော့ကဆရာကြီးဦးအောင်ကျော်ကျမမိန်းသားလာပြီးတော့ဆရာမကြီးတဲ့ဆရာမဘသူဆိုတာကိုကျေးဇူးပြုပြီးတော့ဒီပေါ်ကနေဒီပြောပါလားတဲ့အဲ့တော့ကျမကပြောလိုက်တယ်ဆရာရဲ့လို့လူလာကြောညာလာမှမဟုတ်တာလို့ကျမမပြောချင်ဘူးလို့ကျမနဲ့ထိုင်တဲ့ဘာသာရပ်ကိုပဲကျမပြောမယ်ဒါပေမဲ့အရှိမမိတ်ဆက်ပေးသွားတဲ့လူတွေကအကုန်ကြောသွားတော့လဲဒါပြီးသွားတာပါတဲ့အဲ့တော့ကျမဆက်ပြောချင်တာကဆရာဦးအောင်ပါဝင်ကျမရဲ့ဘွားတော်ဥက္ကူကိုသေချာကြည့်ရှုတောင်းရှောက်ပြီးတော့နိုင်နိုင်ချင်းချင်းနဲ့လုပ်ပေးထားတဲ့အတွက်အားလုံးကိုကျမဒီကနေ့ကျေးဇူးတင်ကြောင်းပထမဆုံးပြောပြရစီရှင်ကျမဒီမှာမော်လမြိုင်ကိုဘွားတော်ဥက္ကူရှိတဲ့အတွက်အဖေရှိစဉ်ကလည်းခဏခဏရောက်ပါတယ်အခုတော့မရောက်တာကြာတဲ့အတွက်အခုလိုမျိုးဥက္ကူတော်ကိုတောင်းလျှောက်ပေးထားတဲ့အတွက်အားလုံးမော်လမြိုင်သူမော်လမြိုင်သားတွေအပါအဝင်ဆရာတို့အဖွဲ့ဝင်လည်းကျေးဇူးတင်ပါတယ်အခုကျမစာစောတော်နေ့နဲ့ပတ်သက်ပြီးပြောရမယ်ဆိုရင်စာစောတော်နေ့ဆိုတာအမှန်တော့ကျမတို့ငယ်ငယ်လေးတည်းကရှိခဲ့တာပါကျမတို့လည်းစာရေးဆရာကြီးဖြစ်တဲ့လူစာပေနေရလူဆိုတော့စာစောတော်နေ့တွေကိုနားထောင်ဖြစ်ပါတယ်ဘောပွားလူလူတော်မာတို့လူလူဦးလာတို့ပြောတဲ့ပွဲလေးဆိုရင်အမြဲလူလူနားထောင်ဖြစ်ပါတယ်အဲ့တော့အခုတော့ကိုကဒီစာစောတော်နေ့ဆိုတဲ့အထဲမှာဘာဝပဝင်ခြင်းထိမ့်သိမ့်ရေးအကြောင်းကိုပြောရမယ်ဆိုတော့တမျိုးတော့ဖြစ်နေပါတယ်။ဘာကြောင့်လဲဆိုတော့ဒီမှာတော်တော်များများဟောတာပြောတာကဘာဝပဝင်ခြင်းထိမ့်သိမ့်ရေးအဖွဲ့အစည်းတွေနေရာမှာပဲဒီမှာတော်တော်များများဟောပြောဖြစ်ပါတယ်ဒီလိုမျိုးစာစောတော်နေ့နဲ့ပတ်သက်ပြီးတော့တွဲဖက်ပြီးပြောတာဆိုလို့ဒါပထမဆုံးအချိန်ပါပဲ။ဇာနဲ့နေရာဒီမှာပြောခဲ့တယ်ဆိုရင်သဘာဝပတ်ဝန်းကျင်ထိမ့်သိမ့်ရေးဆိုင်ရာဟောပြောပွဲဆိုတဲ့ခေါင်းစဉ်အောက်မှာပဲဒီမှာအမြဲပြောခဲ့ရတာပါ။ဒီနေ့တော့ဘာပဲပြောပြောစာစောတော်နေ့ဆိုတဲ့စာပေဟောပြောပွဲခေါင်းစဉ်အောက်မှာပထမဆုံးသဘာဝပတ်ဝန်းကျင်ထိမ့်သိမ့်ရေးကိုပြောရတဲ့အတွက်လဲဘာပဲဖြစ်ဖြစ်ဝန်တာမိပါလေ။ဘာကြောင့်လဲဆိုတော့ကျမတို့နားထောင်တဲ့ပိဋိဒါကစာပေတိဒံမဟုတ်တော့ဘဲနဲ့ကဘာမှာအမတမအရေးကြီးနေတဲ့သဘာဝပတ်ဝန်းကျင်ထိမ့်သိမ့်ရေးကိုစိတ်ဝင်စားလာလို့ကျမဒီနေ့ဒီစင်ပေါ်ကနေပြီးတော့စာစုတွေသာသူတော်နေ့နဲ့အတူသဘာဝပတ်ဝန်းကျင်ထိမ့်သိမ့်ရေးအကြောင်းအရာမျိုးကိုပြောခွင့်ရတာပါဒီအတွက်ကျမဝန်တာပါတယ်ဘာဖြစ်လို့လဲဆိုတော့ဒီနေ့ကဘာကြီးမှာသဘာဝပတ်ဝန်းကျင်ထိမ့်သိမ့်ရေးဟာအရေးကြီးလာပြီဆိုတာကိုတိတိကျကျသိတဲ့လူရှိတယ်လို့အပေါ်ရန်ရှက်သိတဲ့လူလည်းရှိပါတယ်လုံးဝမသိတဲ့လူလည်းရှိပါတယ်မသိလို့မလုပ်ဖြစ်ကြတာကပြဿနာမျိုးရှိပါဘူးလုံးဝစိတ်ဝင်စားမှုမရှိဘူးဆိုရင်တော့ကျမတို့လူသားမျိုးနွယ်တွေအတွက်အမတမ
ဒါဟာအန္တရာယ်ကြီးပါတယ်အဲ့တော့ဒီနေ့ကျမပြောမယ့်ခေါင်းစဉ်ကတော့27ရာစုမှာတဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးဆိုင်ရာလုပ်ငန်းတွေကိုကျမတို့ဘလို့သတိပြုရမယ်ဘလို့အလေးထားရမယ်ဘလို့ဆက်လက်ပြီးတော့ဆောင်ရွက်ရမယ်ဆိုတာကိုကျမတင်ပြသွားမှာပါအဲ့တော့ဘာတော့အရေးကြီးရလဲဒီလိုစာစိုးတော်နေ့ရဲမှာတောင်မှဒီတဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးဆိုတဲ့ဘာသာရပ်ကဘာတော့ပူတွဲပြီးတော့ပါလာတာမပါလို့မရတော့ပါဘူး။ကဘာမှာကျမတို့နေတဲ့ရေကဘာဂျိုးဆိုတာကိုဂျိုးကြီးကိုလုံးအခုဆိုရင်တော့ပလူတိုသိပ္ပံပညာရှင်တွေကဂျိုးဂျိုးသိန်းဂျိုးငယ်လို့သတ်မှတ်တဲ့အတွက်ကျမတို့ဂျိုးကြီးရှစ်လုံးပဲရှိပါတော့လေ။အဲ့တော့အဲ့လိုရှိတဲ့ဂျိုးတွေထဲမှာကျမတို့ရေကဘာဂျိုးဟာတက်ရှိရှင်တန်နိုင်တဲ့ဂျိုးတစ်ခုခဲပါအဲ့တော့အခုလိုမျိုးဒီဂျိုးလေးကိုကျမတို့ဆက်လက်ပြီးတော့တစ်ကမ္ဘာလုံးမှာရှိတဲ့ဗမာပြည်ကလူတွေတွေမဟုတ်ဘူးလူသားမျိုးနွယ်တွေအားလုံးနေထိုင်ရာအရက်ဖြစ်တဲ့အတွက်ကျမတို့လူသားတွေမှာထိမ့်သိမ့်မှုတောင်းဝန်ရှိပါတယ်ကမ္ဘာကြီးကအရင်လိုစိတ်လန်းစုပြေနေမယ်အရင်လိုအစာရေစာတွေဟာမရှားပါဘူးရေမရှားပါဘူးရာသီဥတုတွေဟာပုံမှန်ဖြစ်နေတယ်ဆိုရင်ကျမတို့လည်းဒီနေရာနေပြီးတော့ပြောစရာမလိုပါဘူးဒါပေမဲ့အခြေအနေတွေဟာအလုံး27ရာစုမှာကဘာကြီးကအရှိန်အဟုန်နဲ့အကုန်လုံးပျက်စီးယိုယွင်းနေပါပြီဒါကိုလည်းဒီကဘာလုံးမှာရှိတဲ့ပညာရှင်တွေတိုင်းပြည်ကောင်းဆောင်နေအလွှာစုံကနေပြီးတော့ဝိုင်းဝန်းပြီးတော့ဆွေးနွေးနေရပါတယ်တိုင်ပင်နေရပါတယ်အပြေရှာနေရပါတယ်ဒီမှာတော့ဗမာပြည်ကဘေးမှာထွက်ရနေလို့မရပါဘူးဘာဖြစ်လို့လဲဆိုတော့ကျမတို့ဟာကဘာနဲ့အတူဗမာဆိုတာမျိုးပုံပေါ်မှာရှိနေတဲ့အတွက်ကျမတို့ဒီလေကဘာကြီးကိုထိမ့်သိမ်းရမယ်ကတောင်းတနေရာနေပြီးတော့တာဝန်ရှိလာပါလေအဲ့တော့ကဘာဂျိုဟာဒီတဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးအတွက်ဘလို့ဆက်ပြီးတော့လုပ်ရမလဲဘလို့ဆက်ပြီးလုပ်မလဲဆိုရင်ကျမတို့ကသမိုင်းကြောင်းတစ်ခုကိုပြန်ပြီးတော့အတိတ်ကိုကြည့်ကြတာသိမှုလိုပါလေအရင်28ရာစုလောက်ခဲကကျမတို့အခုလူတိုင်းကြားမှုနေတဲ့ကဘာကြီးကိုပူနွေးစေတဲ့ကာဗွန်ဒိုင်အောက်ဆိုက်ဆိုတာရှိနေပါပြီဒါပေမဲ့အဲ့ဒီအချိန်လုံးကဒီကာဗွန်ဒိုင်အောက်ဆိုက်ကလူတွေနေလို့ထိုင်လို့သိလျော်တဲ့ရာသီဥတုကိုဖြစ်စေတဲ့အတွက်လူတွေကလည်းသတိမပြုမိပါဘူးနောက်တော့စက်မှုထုံးကားတဲ့တိုင်းပြည်တွေဟာလည်းတိတ်ပြီးတော့မရှိသေးတဲ့အတွက်ဒီဈာန်ငွေတွေဟာကျမတို့ကဘာကိုဒုက္ခမပေးပါဘူး။ဒါပေမဲ့စက်မှုတော်လာရေးဒီဘက်ကိုဖြစ်လာတဲ့အခါမှာစက်မှုလက်မှုတွေတအားထုံလာလာတဲ့အချိန်မှာကျမတို့ green house gas ဆိုတဲ့ဒီကဘာရဲ့အလျော်ထဲမှာကဘာရဲ့အပြင်ကိုမထွက်နိုင်တဲ့ဈာန်ငွေတွေကျမတို့ကဘာကြီးကိုပူနွေးစေပါလေ။အဲ့တော့ဒီကုနွေးမှုကြီးဟာတဖြည်းဖြည်းနဲ့ကျမတို့ရေတွေခန်းလာတယ်အစာရေစာတွေရှားပါလာတယ်ရာသီဥတုတွေဖောက်ပြန်လာတယ်ဆိုတာဒီနေ့အားလုံးကျမတို့မငင်းနိုင်တဲ့အဖြစ်တစ်ခုပါအဲ့တော့ဒါတွေကိုတဖြည်းဖြည်းဖြစ်လာတဲ့အချိန်မှာကျမတို့ဒီတိုင်းကဘာကိုပြစ်ထားလို့မရဘူးဘာဖြစ်လို့လဲဆိုတော့ကျမတို့နေတဲ့အိမ်မှာပဲမိကဘာဟာကျမတို့နေတဲ့အိမ်ပဲအခုသာကိုဟာနဲ့ကိုကိုအိမ်ဆိုပြီးတော့အမိတက်ပြီးနေနေတာအမှားတော့မိကဘာဟာကျမတို့ရဲ့တခုတည်းသောအိမ်မှာပဲအဲ့တော့ဒါကိုသတိထားမိတဲ့သိပ္ပံပညာရှင်တွေကဒီတိုင်းတော့ပြစ်ထားလို့မရဘူး
ဓာရီတို့ကဘာမှာသိအောင်လူတွေသိအောင်အတိပေးမှရမယ်တခုခုလုံးမှရမယ်ဆိုပြီး1980ခုနှစ်မှာဒီမတို့ human environment ဆိုပြီးတော့လူသားနဲ့ပတ်ဝန်းကျင်ဆိုပြီးတော့ပထမဆုံးအကျင့်ကုလသမဂ္ဂအနေပြီးတော့ကြီးမှုပြီးတော့ဒီအကြောင်းအရာကြီးကဘာဖြစ်ကြောင်းလဲနေပြီဆိုတာကိုပထမဆုံးအသိပေးခဲ့ပါတယ်။ဒါပေမဲ့လည်း82ခုနှစ်ကကိစ္စအောင်ဒီလိုပဲထားလိုက်ရင်လူတွေကမိမိတက်ပြောက်ဖြစ်မယ်။အဲ့တော့တို့နေ့တစ်နေ့ရေလို့ကဘာသဘာဝပဝင်းခြင်းနေ့ဆိုပြီးတော့တတ်မှတ်မှဖြစ်မယ်။အဲ့တော့ဘယ်လိုသတ်မှတ်မလဲဘယ်နည်းကိုရွေးမလဲဆိုအခုဒီနေ့အထိကျမတို့27ရာစုအထိဂျူ9ရက်ကကျမတို့ကပစဘာဝပတ်ဝန်းကျင်နေပါတယ်ဒီနေ့အထိနိုင်ငံတကာမှာဒီနေ့ဆိုရင်စဘာဝပတ်ဝန်းကျင်ထိမ့်သိမ်းကြီးနဲ့ပတ်သက်တဲ့ဟောပြောပွဲတွေဆွေးနွေးပွဲတွေပကြီးပြန်ပွဲတွေဓာတ်ပုံပြပွဲတွေကျင်းဝဲနေကြတော့မှဒါဟာလူတွေကိုမမေ့အောင်ရက်ပြည့်ကိုသတ်မှတ်ပေးတာပါဘလို့ပဲသတ်မှတ်ပေးသတ်မှတ်ပေးကျမတို့လူတွေကလည်းအဲ့ဒီနေ့လေးကတောက်ပြီးတော့ကဘာဝပဝင်ခြင်းချင်းတည်းရင်နေဆိုပြီးတော့ဝိုင်းဝန်းပြီးတော့လှုပ်လိုက်တာဒါတော့မှကဘာဒီကဘာလုံးကလူတွေပါတာမဟုတ်ဘူးကဘာဝပဝင်ခြင်းကိုစိတ်ဝင်စားတဲ့လူလက်တဆုပ်စာနဲ့တိုင်းမွေးလေးတွေဟောပြောပွဲလေးတွေလုပ်ဖြစ်ကြတာအဲ့တော့တခါစဉ်းစားတယ်ဒီလိုပဲသွားရင်မောကဘာဟာပူတဲ့ပူလာတယ်အပူချိန်တွေလည်းရော့မသွားဘူးဘယ်တော့တောင်တတိပေးနေရဲ့ကဘာကြီးကိုထိမ့်သိမ့်မှုနေ့တစ်နေ့ကိုလည်းသတ်မှတ်ပြီးဒါဆိုတို့ဘာထပ်လုပ်ရင်ကောင်းမလဲအဲ့တော့ကျမတို့1992ခုနှစ်မှာအတ်ဆမတ်ဒီကဘာထိတ်သိညီလာခံဆိုပြီးတော့အဲ့ဒီမှာတော့စီးပွားရေးသမားတွေတကက်ထိတ်သိခေါင်းဆောင်တွေနောက်တော့ပညာရှင်တွေအကုန်လုံးအမျိုးသမီးတွေကျောင်းသားတွေပြည်သူလူထုတွေကပါတဲ့ကျမတို့ Earth Summit ကို1992မှာကျမတို့လုပ်ဖြစ်ပါတယ်အဲ့လိုလုပ်ဖြစ်တဲ့အခါကျတော့အဲ့ဒီကနေဘာအကျိုးအမြတ်ထွက်လဲဘာအတွက်တွေ့ဆုံတာအဲ့ဒီမှာခုနကကဘာကိုပူနွေးစေတဲ့ကာဗွန်တိုင်အောက်ဆိုက်ရှော့ချရေးရေတွေရှားပါလာရေးတောထဲမှာသစ်ပင်တွေပြုံးပြီးလို့ဇရဝါတွေတဖြည်းဖြည်းပျောက်ဆုံးတဲ့အကြောင်းအရာတွေကိုအဓိကထိမ့်သိမ့်မှုကဘာကိုတတိပေးတဲ့ထိတ်သိမ်းဆွေးနွေးပွဲပါအဲ့ဒီရနေပြီးတော့ကျမတို့အစီအစဉ်27 agenda 21ဆိုပြီးတော့တတ်မှတ်ခဲ့ကြပါတယ်အဲ့တော့ကျမတို့ဗမာပြည်ကလည်းဒီအစည်းအဝေးကိုသွားတက်ပါတယ်အဲ့ဒီရနေပြန်လာပြီးတော့ကျမတို့ကလည်းဗမာပြည်မှာမြန်မာ agenda 21ဆိုပြီးတော့ပဝန်းကျင်ထိန်းသိမ်းရေးအမျိုးသားကော်မရှင်ဆိုပြီးတော့လုပ်ခဲ့ကြပါတယ်ဒီလိုနဲ့ပဲနေရင်နေရင်နဲ့ကဘာအပူချိန်လည်းမကြဘူးအပူချိန်ကလည်းတိုးတဲ့တိုးတယ်ရေရဲတောင်တွေကလည်းတဝုံးဝုံးပြိုးနေရဲ့ဓာတီဥဒုတွေကလည်းဆူနာမီတို့ငရင်လောက်တာတို့ကျမတို့ဒီမုတ်တီခံစွာရွာတာတို့မုတ်ခေါင်တာတို့ဆိုတာအမှားတော့မရှိဘူးမဟုတ်ဘူးရှင်အရင်တည်းကရှိနေတာဒါပေမဲ့အခုလိုလူတွေရဲ့တမှုလက်မှုထုံကားမှုတို့တက်မှုကနေပြီးတော့ဒါရီယာကျမတို့ကဘာကိုတဖြည်းဖြည်းနဲ့ဒုက္ခပေးလာတယ်စစ်တော်တွေပြုံးလာတယ်စစ်တော်တွေပြုံးတဲ့အခါမှာခုနကျမတို့ကဘာကိုပူနွေးစေတဲ့ကာဗွန်တိုင်အောက်ဆိုက်ဓာတ်ကိုစုပ်ယူမဲ့စစ်ပင်တွေမရှိတော့ဘူးအဲ့တော့စစ်ပင်တွေမရှိတော့ဘူးဆိုရင်ဒီစစ်ပင်တွေကြောင့်ကျမတို့ရေရှားမှုတွေဖြစ်လာတယ်ရေပြုံမှုတွေဖြစ်လာတယ်နောက်ဆက်တွဲတွေကအများကြီးပဲမိုးရေခေါင်းလာတယ်ရာသီဥတုတွေမမှန်တော့ဘူးအဲ့တော့ကဲဒီလောက်တောင်ကဘာထိတ်တင်းညီလာခံကြီးလဲခေါ်ပြီးပြီဒါလဲက
ကမာကကျက်စီယူရင်းတဲ့ဟာကရော့မသွားတဲ့အဖြစ်တဖြည်းဖြည်းတဖြည်းဖြည်းနဲ့ပို့ပို့ဆိုးလာတယ်အဲ့တော့ဘာလုပ်မလဲဘာလုပ်လဲဆိုတော့အခုချိုတိုပရိုတိုကောဆိုတဲ့ဒီကာဗွန်ဒိုင်အောက်ဆိုက်ကိုတက်မှုထုံးထားတဲ့နိုင်ငံတွေကဈာဂိုင်နှုန်းအများစုကိုလျှော့ချမယ်မဖွင့်ပြိုးသေးတဲ့နိုင်ငံတွေကဈာဂိုင်နှုန်းအနည်းငယ်ကိုလျှော့ချမယ်ဆိုတဲ့ထိုင်နိုင်မှမှစာချုပ်တစ်ခုကိုတော့အမိအယလောက်ထားတော့မှဒါမှဖြစ်တော့မယ်စာချုပ်နဲ့ထိမှရတော့မယ်ဆိုပြီးတော့ဝိုင်းစဉ်းစားပြီးသဘောတူပြီးတော့ကျမတို့1997မှာကျိုတိုပရိုတိုကောဆိုတဲ့ပြည်ရင်းစာချုပ်ကိုထိုးခဲ့ကြပါတယ်အဲ့ဒီတော့ကအမေရိကန်မထိုးဘူးချိုင်းနာမထိုးဘူးရုရှားမထိုးဘူးဒီကတ္တာဟာဘယ်တော့ကုန်မလဲရှင်းနဲ့ကျမတို့2012ခုဆိုရင်ကျိုတိုပရိုတိုကောရဲ့တက်တာဟာပုံဆုံးပါအဲ့တော့စဉ်းစားကြည့်ပါဒီလောက်တောင်1992ခုနှစ်ထဲကကျမတို့စူးစမ်းခဲ့တာကမာကြီးတွေ့စူးစမ်းခဲ့တာဘာများတိုးတက်မှုနဲ့အောင်မြင်မှုရှိခဲ့တယ်ဆောင်ရုံမှုနဲ့ပျက်စီးမှုတွေနဲ့ကျမတို့လူသားတွေရင်ဆိုင်နေရတာကျမတို့ဗမာပြည်ဆိုရင်နာဂစ်မုံတိုင်းဆိုတာအသက်60ပိုင်းရှိတဲ့လူတွေအဖိုးတွေအဖွားတွေကြောင့်တစ်ခါမှသူတို့တက်တာမှမကြုံခဲ့ဘူးဒါမျိုးတွေကြုံနေရဆူနာမီဆိုတာနှစ်ကိုရာနဲ့ခေါင်နဲ့ချီပြီးမှတစ်ခေါက်ဖြစ်တာဟာကျမတို့တက်တန်းတစ်နှစ်အတွင်းမှာတက်တန်းတူလေးအတွင်းမှာဆူနာမီခဏခဏဖြစ်တယ်2004ခုနှစ်ကအိန္ဒိယဆူနာမီဖြစ်တယ်2011ခုမှာကျမတို့ဂျပန်ဆူနာမီဖြစ်တယ်ငလင်းလေးလောက်တာတော့မပြောပါနဲ့တော့မိုးရေခေါင်းတာရေကြီးတာမုန်တိုင်းတွေတိုက်တာအခုနောက်ဆုံးယူရီးယားဆိုတဲ့နိုင်ငံမှာဘာစီးပွားရေးဘာပညာရေးမှလုံးလုံးမရတဲ့ရည်ကြီးမှုကိုရင်ဆိုင်နေရတယ်ကျမတို့ဗမာပြည်မှာလည်းတွက်ထားပြီးသားဒါမျိုးဇာတိဥတုဖောက်ပြန်လို့ဒီလိုမျိုးမိုးကြီးမယ်ဒီလိုမျိုးဖြစ်ခဲ့ရင်ရန်ကုန်ဟာရေလျုပ်အခုယိုရီးယားဂိုင်ကောက်မှာဖြစ်တဲ့အတိုင်းဖြစ်မှာအဲ့တော့လက်မှတ်တွေလည်းထိုးပြီးပြီဘာမှလည်းကဘာဟာတုတ်တက်မှုမရှိဘူးဆိုရင်ကျမတို့ဟာမဟုတ်တော့ဘာဖြစ်လို့လဲဆိုတော့တရားဟဲမှာလူဆိုတာဟာအသိပညာအမြင့်ဆုံးအမှားအမှန်ကိုခွဲခြားတတ်တယ်အဆိုးအကောင်းကိုရွေးချယ်တတ်တယ်အဲ့လိုလူတွေကဘာကြောင့်ဒီလိုမျိုးအထက်ထက်အခါကကတိပေးနေတယ်စာချုပ်တွေချုပ်နေတဲ့ဂျားရဲရလို့ကမာကြီးဟာတောင်တင်းပို့ပို့ဖြစ်လာတယ်ကျမတို့စဉ်းစားဖို့ကောင်းပြီအဲ့တော့မဟာမတ်ဂန္ဒီကပြောခဲ့ဘူးပါလေကဘာဝတရားကြီးဟာလူတွေကိုလိုအပ်တာမှန်သမျှဖြည့်ဆည်းပေးပါလေဒါပေမဲ့လူတွေရဲ့လောဘကတော့မဖြည့်ဆည်းပေးနိုင်ပါဘူးအဲ့တော့ကျမတို့မြင်လာတဲ့အဖြစ်တစ်ခုဟာတော့လောဘဒေါသမောဟဆိုတဲ့အပေါ်မှာလူသားတွေဟာအခြေခံနေပါပြီအဲ့တော့တိုင်းပြည်တစ်ခုချင်းကြည့်ရင်လည်းကိုယ်တိုင်းပြည်တိုးတက်ခြင်းကိုယ်တိုင်းပြည်တစ်ခုထဲမှာကြာရင်လေဒီပြည်တိုင်းပြည်တွေကိုအားကြအဲ့တော့မတိုးတက်ရတော့ဘူးလားအားမကြတော့လားဆိုတဲ့မေးခွန်းတစ်ခုဟာပေါ်လာကျမတို့တိုးလဲတိုးတက်ရမယ်အားလဲကြတယ်ဒါပေမဲ့ဘယံပဒါကျမတို့အားကြလို့မရဘူးတိုးတက်လို့မရဘူး
ြည့်နိုင်ငံကျမတို့ East and West အရှေ့နဲ့အနောက်ရှိပါမယ်တိုင်းပြည်အဲ့တော့ဖွံ့ဖြိုးပြီးနိုင်ငံနဲ့မဖွံ့ဖြိုးသေးတဲ့နိုင်ငံဆိုတာရှိအဲ့တော့ဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတွေကိုအားကြတဲ့စိတ်ဓာတ်ကကောင်းပါတယ်ဒါပေမဲ့ပုပ်ဗမာပြည်နဲ့စီလျော်သလားစင့်တော်သလားဒီမြေတော်တောင်အခြေအနေရင်ကျေးမှုမတူပါဘူးအဲ့တော့သူတို့တိုင်းပြည်မှာအထက်အမြင့်ကြီးတွေအထက်20 30ဆောက်တာကျမတို့ဗမာပြည်အတွက်ကျမတို့လိုမြေပေါ်တဲ့ဗမာပြည်အတွက်လိုအပ်တာကျမတို့ပြန်စင်းစားလူများလောက်တိုင်းလိုက်တော့တယ်ဆိုပေမဲ့ကိုယ်တိုင်းပြည်ရဲ့အခြေအနေကိုယ်လူမျိုးရဲ့အခြေအနေနဲ့ကိုယ်လုပ်ဖို့စဉ်းစားမှာကျမတို့မှာအမတာမအခုအနောက်နိုင်ငံကမိပညာသူတို့ကရှေ့တန်းရောက်တယ်ဘာလို့လဲဆိုတော့သူတို့ကအမြင်လားစူးစမ်းလေ့လာနေတဲ့လူတွေနောက်သူတို့မှာဝေးအင်းအားပြည့်စုံနောက်ပြီးတော့သူတို့ကတီထွင်ပြီးရင်အဲ့ဒီပညာရောက်ဖို့ဒီတိုင်းသုတ်ပြတ်ထားတာမဟုတ်ဘူးနောက်ကနေပြီးတော့ဒီကနေပြီးတော့ဆိုဂျိုကောင်ဂျိုဘာတွေဖြစ်လာတယ်အမြဲတမ်းစောင့်ကြည့်ဆိုဂျိုဖြစ်တာနဲ့သူတို့မှာပြင်ဆင်မှုမိပညာအရှင်းနဲ့လေဒါမှကျမတို့ဗမာပြည်နဲ့ကွာခြားချက်အဲ့တော့ကျမတို့ကသူတို့လိုလိုက်လို့မိပညာအရလဲကျမတို့မှာသိပြီးတော့ပြည့်ပြည့်ဝဝမဖြစ်ထွန်းသေးဘူးလုံးလုံးသာလုံးလိုက်တာနောက်တော့အနောက်ကဆိုရင်ပြစ်ထားတာဘာမှပြန်မကြည့်တော့အဲ့တော့မတူဘူးအနောက်ကနေစောင့်ကြည့်လေ့လာတဲ့အလေးထားမရှိတဲ့အခါမှာပစ္စည်းဟာပို့ပြီးတော့ပြတ်တယ်တခြားမပြောပါနဲ့ကျမတို့ဗမာပြည်ရဲ့ဟိုဂျပန်ကနေပြီးသုံးပြီးသား90အခုဆိုရင် 1992 လို့ပါလို့ကားလိုက်တော့ဝင်တော့မယ်။အရင်ကဟီးလိုတွေဆိုလို့ရှိရင် 80 လို့ပါလို့ဝင်လာတာပဲ။ဒါပေမဲ့အဲ့ဒီကားတွေဟာဝင်လာရင် TV လည်းအကောင့်ပဲ၊ကုရှင်လည်းအကောင့်ပဲ၊ဆက်လည်းအကောင့်ပဲ၊ aircon လည်းအကောင့်ပဲ။အကောင့်နဲ့ဝင်လာ။ဘာကြောင့်လဲ။သူတို့ကကားတစ်စီးပြန်ရောက်ပြီဆိုရင်တစ်ခါတည်းတန်ရှင်းလုပ်တယ်၊ဆက်တီးလို့တစ်ခါတည်းစစ်ဆေးတယ်။နောက်နေ့ပြန်ထွက်ဖို့ကျမတို့မှာဒီလိုမှမဟုတ်တာ။ကားတစ်စီးဆွဲပြီးပြန်လာရင်ထိုးထားလိုက်တာပဲ။ဖုံအလိမ့်လိမ့်နဲ့ဆက်ဆိုလာတော့ဝေးရောပြတ်တော့မှပဲအင်ဂျင်ချပြီးပြင်တာ။ဆိုတော့သူတို့ရှိကဟောင်းတဲ့ model နဲ့ကားလေးတောင်ကျမတို့ရှိရောက်တာဂျုံဂျုံကြ။အဲ့တော့ဘာပဲဖြစ်ဖြစ်ကျမတို့ဟာအတူယူတယ်ဆိုတာအပေါ်ရန်ကြောအတူယူလို့မရဘူးရေဆုံးမြေဆုံးလိုက်ပြီးတော့သူတို့နိုင်ငံတွေမှာဒီပစ္စည်းတစ်ခုကိုခံအောင်ဘလို့ထိမ့်သိမ့်လဲဆိုတဲ့ပညာရပ်ပါကျမတို့ကယူဖို့လိုပါအဲ့တော့အခုကျမပြောနေတာသဘာဝပတ်ဝန်းကျင်ကိုထိမ့်သိမ့်တဲ့နေရာမှာကျမတို့အတူယူစရာကြီးအများကြီးကြာမှာပြီးတယ်အခုတမန်တစ်ခုကိုဆောက်အခုတမန်ဆောက်တယ်ဆိုတာကျမတို့လက်ခံပါလေကျမလည်းဆံပြောင်းကထွက်လာတာပဲကျမတို့စိုက်ပျိုးရေးအတွက်လိုရင်းပြက်စစ်အတွက်လိုရင်းရေရှားပါတဲ့ဒေသတွေမှာရေကြောင်မှုလိုရင်းဒီအတွက်တမန်ကိုဆောက်တာဟုတ်ပြီဒါပေမဲ့ဒီတမန်လေးဟာအခု27ရာစုမှဘလို့အခြေအနေတွေကြောင်းလဲနေတယ်ကျမတို့ဒီပညာရပ်ကိုဆက်ပြီးလေ့လာဖို့လိုတယ်ဟိုးရင်ခေတ်ကလူများတိုင်းပြည်တမန်ဆောက်တာနဲ့ကျမတို့ရှိမှာလာပြီးတမန်ဆောက်တဲ့ပညာကိုယူလာပြီးတော့နောက်ပိုင်းမှာဘာတွေကြောင်းလဲလာတယ်လဲဆိုတာကျမတို့မလေ့လာရင်တမန်ဆောက်တဲ့အကျိုးတဲ့အဖြစ်တွေ
ကျမတို့ဗမာပြည်ခါဖို့များတယ်အရင်ကျမတို့တမန်ဆောက်တဲ့အထဲမှာ fish ladder မားတက်ဖို့ဆိုတဲ့ဒီဇိုင်းမပါဘူးတမန်ကိုအမြင့်ကြီးလေးဆောက်တယ်အဲ့ဒီခါဘာဖြစ်တယ်တမန်အမြင့်ကြီးလေးဆောက်တဲ့အခါမှာကျမတို့ရေထိပ် area ကကျဲကြီးထင်ရအဲ့တော့လုံးနေတာအောက်ကိုစီစဲမှုနေအဲ့တော့လုံးပင်မြေညုဆိုတာသဘာဝအစ်ရလုံးဟာစီစဲနေလို့ကျမတို့မြေညုကျွန်းတွေပေါ်ပြီးတော့အပင်စီးဟန်နေအတွက်အဟာရသဘာဝကရဓာရီကိုထိမ့်ချုပ်လိုက်တယ်ဆိုကြတဲ့ကဒီမှာကျမတို့တစ်ခုခုတော့ချွေရင်းချက်ရှိသွားတယ်မြက်ကဲရေစီးဒေလာတွေအကြောင်းလည်းရှိပါငားတွေဟာတမန်အယံမြင့်တဲ့အတွက်ခုံတဲ့အခါမှာသူတို့မှာရှိတဲ့မျိုးပျက်စီးဆုံးရှုံးမှုတွေရှိတာဒါတွေကိုအနောက်နိုင်ငံကတမန်ကိုစောက်ပြီးပြစ်ထားတာမဟုတ်ဘူးဒါတွေကိုလိမ့်လာနေတာလိမ့်လာတဲ့အခါကျတော့သူတို့ဒါတွေတွေ့တဲ့အခါကျတော့ဒမ်ဟိုက်တွေကိုနှိမ့်လာတယ်နောက်တော့ဘေးကနေပြီးငားတွေမခုံမဲနဲ့fish ladder ဆိုတဲ့လေကားမျိုးလေးတွေငါးလေးတွေပြန်ပြီးတော့တက်ပြီးတော့ဥချတာလို့ဘာလို့လုပ်ဖို့အတွက်ကိုသေချာဒီဇိုင်းတွေပြန်ပြင်ရတယ်အခုကျမတို့ဗမာပြည်မှာအခုသလောကြားနေရတာလေသမားတွေလေးကားလောက်ရေးချလိုက်စိုက်လိုက်ရေးချလိုက်စိုက်လိုက်နဲ့နောက်ပိုင်းကျတော့မစိုက်နိုင်ဘူးဘာကြောင့်ကျမအဲ့လိုပဲဟောပြောပွဲတွေသွားရင်ရဲ့သမားတွေနဲ့တွေ့ရင်မေ့ကြည့်။အာဘာဖြစ်ရမလဲ။ဆယ်ရရေရလိုချင်တဲ့အချိန်ကျမပေးဘူးမလိုချင်တဲ့အချိန်ကျဖောက်တာ။နောက်ကျတမန်ကျုံးမယ်ဆိုပြီးတော့ကျွန်တော်တို့ဖောက်တာနဲ့လွတ်တာနဲ့ကတပြိုင်တည်းပဲတဲ့။ warning ပေးတာနဲ့ရေလွတ်တာနဲ့ကတပြိုင်တည်းပဲဆိုတော့ကျွန်တော်တို့မှဘာမှပြင်ဆင်ချိန်မရဘူးတဲ့။အဲ့ဒါကဘာကြောင့်လဲဆိုတော့အရင်ဟုတ်အင်္ဂလိပ်လက်ထက်တွေကကျမတို့ဒန်နေဆောက်တယ်ဆိုတာလူနေတဲ့နေရာတွေမှာမဆောက်ဘူးဘို့အမေရိကန်တို့ဘာလို့ကဒန်စီလဲအဲ့လိုပဲအိုးတော်ရဲမှာဆောက်တာအခုတော့ဘာပဲပြောပြောလူတွေကလည်းလူဦးရေကလည်းများလာတယ်နောက်တော့ဒီတမန်သားမှလည်းလူတွေနေလာတယ်အဲ့တော့သူတို့ကအရင်ဒီဇိုင်းကိုတွက်တဲ့နေရာမှာတမန်ကစီဝေးရေကျော်တဲ့ဟာဟာသူဟာသူတဘာဝအလျောက်ကျော်သွားမယ်ကျော်ပြီးရင်သူဟာတစ်ဆင့်အမှရှိတဲ့ရေကံကိုရောက်ပြီးမှမြောင်းလဲကိုသွားမယ်မြောင်းလဲကမှရေထွက်ပြီးတော့ခြောက်လဲမြောင်းလဲကိုစီးမယ်ဆိုပြီးတော့သူကဒီဇိုင်းကိုလုပ်ထားတာအဲ့လိုဆင်းတဲ့နေရာမှာသူကဒီဇိုင်းကိုအပြည့်အဝဒီကဏ္ဍကိုထည့်ပြီးမဆွဲထားဘူးမိန်းကဏ္ဍကိုပဲသူကလုပ်ထားတာအဲ့တော့အခုနောက်ပိုင်းကျတော့ဘာတွေဖြစ်လဲဆိုတော့ဓာတိဥဒ္ဓကလည်းခုနကကျမပြောသလိုတဘာဝပါဝင်ခြင်းကလည်းပျက်စီးရွေရွေလာတော့ဓာတိဥဒ္ဓပြေကမမှန်ဘူးအရင်ဆိုရင် maximum flux ဆိုရင်ကျမတို့ဆယ်စုညာစုလောက်ကြမှာတစ်ခေါက်ခုနလိုလူတွေသိပြီးတော့ဆုံးရှုံးပျက်စီးတဲ့ flux လာတယ်အဲ့ဒါကကျမတို့တွက်လို့ရကျိုးတွက်လို့ရဘယ်နှစ်မြင့်မှာတစ်ခါလာမယ်ဆိုတာကိုအဲ့လိုတွက်လို့ရအခုဒီဘက်ပိုင်းမှာတွက်လို့မရအဲ့တော့တမန်နေရာခုနလိုမိုးညာတဲ့နေရာမှာမိုးမယွာတဲ့နေရာမှာတစ်ခါမှချောင်းထဲမှာရေမရှိတဲ့နေရာမှာရေပြုံးစုံရောက်လာမယ်အဲ့တော့မျိုးတွေဖြစ်လာတဲ့ခါကျတော့ကျမတို့ကဆယ်တွေကိုဒီဇိုင်းကြောင်းကိုလိုးလာတယ်တကယ်အဲ့လိုဖြစ်လာရင်သူတို့ British လက်ထက်ကထောက်ထားတဲ့ဆယ်လေးလိုလူမရှိလူမရှိဘာမှမထိခိုက်ပဲနဲ့ဒီကဏ္ဍကရေပြည့်သွားရင်ကွင်းပြင်ထဲကိုရေတွေရှန်ထွက်သွားတာမျိုးကျမတို့ကလုံးလုံးမရတော့အခုဒီမှာလေတွေစိုက်တယ်ပြုတ်ရဆိုတော့ဒီဇိုင်းကိုကျမတို့ထည့်ပြီးတော့ခုန Fish Ladder လို့ပြင်ရတော့အဲ့တော့အခုနောက်ပိုင်းမှာ1980နောက်ပိုင်းမှာအနောက်နိုင်ငံမှာဆယ်ဆောက်ရင်ကျမတို့စိတ်အားမပေးတော့ဆောက်ရင်လည်းဆယ်လေးတွေပဲဆောက်ဖို့ဒီဇိုင်းအားပေး
ဒီလိုအမြင့်ကြီးတွေမဆောက်ဘူးအမြင့်ကြီးတွေဆောက်ခြင်းအားဖြင့်မရင်ကျော်မှမကြရင်တော့ဒီဆယ်ရဲ့ damn height မြင့်တဲ့ weight ပဲရေဆောင်လိုက်တဲ့ weight ပဲအောက်မှာ earthquake ဆိုတဲ့ဆယ်တမန်ကြောင့်ဖြစ်ပေါ်လာတဲ့ငရင်မျိုးဖြစ်လာနိုင်တယ်ဒါတွေဟာနောက်ပိုင်းမှာစောင့်ကြည့်လေ့လာတဲ့အဖွဲ့အစည်းတွေ့လာတာဒါကြောင့်မလို့အခုကြားမိကြမှာပါကျမတို့ရဲ့နိုင်ငံတော်အစိုးရအစ်စ်က iPhone International Commission on Large Tech နိုင်ငံတကာမှာအမတန်မှကျွမ်းကျင်တဲ့ပညာရှင်တွေနဲ့ဖွဲ့စည်းထားတဲ့တန်တမာအတွက်အကြံပေးတဲ့အဖွဲ့ကိုကျမတို့မြန်မာနိုင်ငံဝင်ပါမယ်ဒါပေမဲ့အဲ့ဒီအဖွဲ့ iGo လို့အတူတောက်ခေါ်တဲ့အဖွဲ့ကြီးတမန်ကိုဘယ်လိုဆောက်ရမယ်ဆိုတော့ဆိုးဆိုးရွာရွာမဖြစ်အောင်တဘာဝပတ်ဝန်းကျင်ကိုမထိခိုက်အောင်အဲ့ဒီဘေးသားမှာနေတဲ့လူနေအိမ်တွေလူနေမှုဘဝတွေကိုတူတူတန်တန်ပြန်ကြအောင်လုပ်ပေးတဲ့စနစ်ပါသူတို့မှာခင်ဗျားတို့နိုင်ငံမှာဒီတမန်ကိုဒီလိုဆောက်လို့လုံးဝဟိုက်ကိုဟာပြောပိုင်ခွင့်မရှိပါဘူးသူတို့မှာအရင်ကဆောက်ခဲ့တဲ့တမန်တွေကြောင့်ပျက်စီးဆုံးရှုံးမှုတွေအပေါ်မှာထပ်ပြီးတော့အကောင်းဆုံးအန္တရာယ်အနည်းဆုံးဖြစ်အောင်အဖြေရှာထားတဲ့ guideline ပါလို့စီမင်းစီကံပေါင်းနေရချထားတဲ့ပညာရှင်အဖွဲ့ဒီတိုင်းဒီထဲမှာတမန်တစ်ခုကိုဖောက်ဖို့မဖောက်ဖို့ဟာကိုယ့်ရဲ့တိုင်းပြည်ရယ်ဆုံးဖြတ်ရတာသူတို့ကဝင်ပြီးမဆုံးဖြတ်ပါဘူးသူတို့မှာ guideline စီထားပြီးတော့ဥပမာဒီတမန်အနားမှာစီမံကိန်းကြီးတစ်ခုအနားမှာလူနေအိမ်ကြီးရှိရင်အတေရောအာရမရောကြောင်းရွှေ့ခြင်းမပြုရဘူးဆိုတော့ social ဒီမှာတို့ impact assessment ဆိုတော့ SRE ဆိုတာရှိပါတယ်အဲ့ဒီစီမင်းစီကံအတိုင်းသူတို့ကိုကြောင်းရွှေ့ပေးရပါတယ်မျက်နာခြေခြေပြင်နေရာကိုရွှေ့သွားရင်မူလဘဝမှာနေထိုင်စားပောက်တာလည်းမနေအောင်ဂျန်ယူပေးနိုင်ဖို့အဲ့ဒီ iGoal တွေကစီကံနေတတ်မှတ်ထားပါတကယ်လို့အဲ့လိုမျိုးတွေနဲ့ဒီမှာတို့လုံးမပေးနိုင်ရင် World Bank တို့ IMF တို့ကမွေမချိပါဘူးဒီစီမံကိန်းတွေအဲ့တော့ဒီမှာတို့ရောင်းတဝင်းဆယ်မှာနေခဲ့တုန်းကဒီမှာတို့ရွာ၁၄ရွာရေမြုပ်ရပါတယ်အဲ့ဒါကိုဒီမှာတို့ဒီမြုပ်အေရီယာနဲ့ကြောင်းရွှေ့ရခါမှာမတို့ဆင်မြောင်းကားတွေနဲ့ကြောင်းရွှေ့ရတယ်။မာဆိုရာတော့ပြီးတဲ့အတိုင်းပဲအကုန်လုံးပြန့်ကျဲပြီးတော့နေကြတာ။ကျမတို့ဘယ်နေရာကိုကြောင်းပြရလဲဆိုရင်အခုအောင်လာပြေးသွားတဲ့တောင်တွင်းလမ်းဘေးအဲ့ဒီမှာအခုမြောင်းတွင်းဆယ်ကျွာဘစ်ဆိုပြီးတော့ကျမတို့ကြောင်းခဲ့တယ်။ဧချာအကွက်ရိုက်ပြီးတယ်။ဈေးရှိတယ်၊ဈေးကန်းရှိတယ်၊ကြောင်းရှိတယ်။ဒီကံရှိတယ်အကုန်လုပ်ပြီးတဲ့ဒါပေမဲ့နှစ်ပေါင်းအခု10နှစ်မကကျော်နေပါပြီဒီရွာဟာတိုးတက်ဖွံ့ဖြိုးမှုမရှိပါဘာကြောင့်လဲဆိုတော့အဲ့ဒီမှာရှေ့ပေးလိုက်တဲ့နေရာရဲ့နံပါတ်ဆက်တွေကြီးကောင်းတာလွဲလို့အဲ့ဒီပုံမှာရှိတဲ့နေဟာသူတို့ရွာမှာရှိတော့ကလို့လောက်ကန်စားတော့လို့ရတဲ့နေမဟုတ်ပါဘူးအဲ့တော့နေရီထိုင်ရီတော့အချင်းပြေပါလေစားရီတောက်ရီမှာတုတ်တဲ့ဖွံ့ဖြိုးမှုရှိပါအဲ့တော့ဒါလေးကိုအနောက်နိုင်ငံကတမန်ဟာဆောက်တာကောင်းကျိုးပြုတယ်ဆိုပြီးတော့ဆောက်ခဲ့တဲ့နိုင်ငံတွေက volunteering ဆိုတဲ့အကြောင်းအရာတစ်ခုကိုလုပ်ပြီးရင်စောင့်ကြည့်ဒေးလာပြီးတော့အဲ့ဒီခေတ်ကနေအစိုးအကောင်းကိုဖွဲ့ထုတ်ပြီးတော့အကျိုးအပြစ်နည်းအောင် EIA ဆိုတဲ့ဆယ်တခုကိုစောင့်ရင်သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးတွေဘယ်လောက်ပြည့်စုံမလဲ
ဒီကနေတိုင်းပြည်ကိုအကျိုးအပြတ်တွေဘလောက်ရှိမလဲခုနကလူနေမှုအခွင့်အရေးတွေဘလောက်ဆုံးရှုံးမလဲပြည်ပြည်ဝဝပြန်ရမလဲဆိုတော့ပေရာနေနဲ့စံတိန်စံညွန်းနေနဲ့ iPhone ဆိုတဲ့အဖွဲ့တွေဟာအခုသတ်မှတ်ခဲ့တာပါအဲ့တော့ကျမတို့အခုဆယ်တွေလည်းဖတ်ဆောက်နေဆိုတာသိရပါတယ်အဲ့တော့ now ကျမတို့ဆယ်ရီဆောက်ရင်ကျမတို့လုပ်ခဲ့တဲ့ဆယ်မြောင်းဖြစ်တုန်းကလည်းကျမတို့နိုင်ငံသားသားတွေအခုအမိနဲ့ consultant နေနဲ့ဆောက်ရတာပါအဲ့တော့အခုလည်း I go အဖွဲ့ဝင်မယ်ဆိုရင်ကျမတို့ကအဲ့ဒီစံချိန်စံနှုန်းနဲ့ပဲသွားလို့ရမှာပါဒါပေမဲ့စံချိန်စံနှုန်းဘလောက်ပဲချတာဒီဆယ်တခုကိုလုတ်ဖို့မလုတ်ဖို့ဟာတိုင်းပြည်တခုရဲ့ဆုံးချမှုပေါ်မှာလည်းမြင်ကြည့်ပါလေအဲ့တော့အခုဒီကျေကျေကဘာနဲ့ချီပြောပြီးကျမတို့ကိုယ်ပိုင်းတပိုင်းတနိုင်သဘာဝပတ်ဝန်းကျင်ကိုဘလို့ထိမ့်သိမ့်မလဲကျမတို့ conference တွေကျက်မှာလားကောင်းမှလည်းကိုရောဘာတွေလုပ်နိုင်အများကြီးရှိပါတယ်ဒါကြောင့်မို့ဆောင်းပုတ်တစ်ခုတောင်ရှိတယ် local change can make global change ဒေသတွေကနေတစ်ပြေးချင်းတစ်ပြေးချင်းကြောင်းလဲမှုဟာကမ္ဘာကြီးတစ်ခုလုံးကိုကြောင်းလဲသွားနိုင်တယ်ကျမတို့ local ကနေဒေသအောက်ခြေကနေကျမတို့တစ်ပြေးချင်းတစ်ပြေးချင်းကြောင်းအောင်သဘာဝပတ်ဝန်းကျင်ထိမ့်သိမ်းမယ်လို့ဆုံးဖြတ်ပြီးသူ့ရဲ့အကားအစီနဲ့အကြီးမားဆုံးခြံတူမှာဖြစ်မှဖြစ်ပါမလားအကြောင်းမှထူပါမလားဆိုတော့အဲ့ဒီမေးခွန်းဟာသဘာဝပတ်ဝန်းကျင်ထိမ့်သိမ်းဖို့လုပ်တဲ့နေရာမှာအမတန်မှကြီးမားတဲ့အကားအစီတစ်ခုပါဖြစ်ပါကျမတို့လုပ်ရင်ဖြစ်ဖို့ဖြစ်ပါအခုကမ္ဘာမှာ green growth green economy ဆိုပြီးတော့အစိမ်းရောင်ကျမတို့ green ဆိုတာရှင်းရှင်းပြောရင်တော့ environment ဆိုတဲ့စကားလုံးကိုလူတိုင်းမှတ်မိအောင်လွယ်ကူအောင်ဒါစဉ်းစားတဲ့စကားလုံးလေးပါ green လို့ပြောလိုက်တာနဲ့ဒါသဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးသမားသဘာဝပတ်ဝန်းကျင်နဲ့ဆက်ဆက်နေတာအဲ့ဒါကိုသိအောင်လို့ဒါသင်္ကေတတစ်ခုပါအဲ့တော့အခု green economy green growth ဆိုပြီးတော့အခုလုပ်နေတာအဲ့တော့စီးပွားရေးသမားတွေကလည်းနောက်ဆိုရင်နော်လုပ်ချင်သလိုလုပ်လို့မဖြစ်တော့ဘာလို့ green economy လုပ်ရလဲသူက eco friendly သူတို့ဆွတ်ထုတ်လိုက်တဲ့သူတို့ထုတ်လုပ်လိုက်တဲ့ပစ္စည်းဟာကမ္ဘာမျိုးကိုဒုက္ခမပေးရ friendlyမိတ်ဆွေဖြစ်ရမယ်မိတ်ဆွေဖြစ်ရမယ်ဆိုတာလည်းတင်စားတာလူတွေကိုအန္တရာယ်မဖြစ်အောင်ကမ္ဘာကြီးမှာဝင်မပြိစေရဥမာပလတ်စတစ်လိုဟာမျိုးကျမတို့တီချွင်ပြီးထုတ်လုပ်လိုက်လူတိုင်းလက်ခံတယ်ဘာကြောင့်လဲသုံးတဲ့နေရာမှာပေါ်ပါတယ်တဲရတာလွယ်ကူတယ်လွတ်ပြေးရတာမပင်မမှုအဲ့တော့လူတိုင်းသုံးလာကမ္ဘာလုံးသုံးလာဒါပေမဲ့အခုဒီပလတ်စတစ်ကဒီကမ္ဘာလုံးကိုဒုက္ခပေးတယ်။မျိုးလည်းပေးတယ်၊ရေကိုလည်းပေးတယ်။အဲ့တော့ဘာပြန်လုပ်နေရလဲ။ဒီပညာနဲ့ဝေတတ်နိုင်တဲ့နိုင်ငံတွေကတီထွင်ပြီအခု။ဒီပလတ်စတစ်ဆိုတာကကျမတို့ရေနံကိုချက်လိုက်တဲ့အခါမှာဒီထွက်ပစ္စည်းကနေပြီးတော့သူကထပ်ပေါ်လာတဲ့အမွေကိုဖိအားရေကျမတို့ဓာတ်ပုံပစ္စည်းတစ်ခုရယ်အပူရယ်ပေးပြီးတော့ပေါ်လီမာဆိုတဲ့အခုကျမတို့အမျိုးမျိုးရေတံဘူးလို့ဒီဝေယံကို8လို့ PVC pipe လို့ကိုကျမတို့ခောက်ဆွဲတွေပါတယ်ထည့်နေရယ်ပေါ်ဘူးလို့အဲ့ဒါလေးအမျိုးမျိုးထုတ်လုပ်တာကျွတ်ကျွတ်အိတ်အပါအဝင်ပလတ်စတစ်အိတ်ပါအဲ့တော့သူကရေတံကိုအခြေခံပြီးဖြစ်လာတဲ့ဒီလိုပစ္စည်းရမလို့
ตัวธาตุเปราท่านเนี่ยปลุกเย็นท่าได้ติดที่แต่เราหมดจมารปูลนดอ100ดีกรีเซนติเกรดจ่อเนี่ยปูลนดออาญาณแท้เลยตัวเคมีคอลรีแอคชั่นธาตุเปราทับอยู่พี่รอไอ้เนี่ยนี่ไส้ถั่วไปလူတွေကိုအန္တရာယ်ဖြစ်စေပါလေအထူးသဖြင့်ကင်ဆာအများဆုံးဖြစ်စေပါလေနောက်ဒီကျွတ်ကျွတ်အိတ်ကိုကျမတို့မီးရှို့ကြအဲ့ဒီရထွက်တဲ့ဒိုင်အောက်ဆင်ဆိုတဲ့အဆိပ်ငွေဟာကျမတို့အခုလူတွေကဘာမှအမတန်မှကြောက်နေတဲ့ HIV ဖြစ်တဲ့လက္ခဏာနဲ့တူညီပါလေပါလဲဆိုရင်ကိုခံစွမ်းအားကြဒီအဝဲကိုရှူမိကိုခံစွမ်းအားကြသူကလေထဲမှာဒီပလတ်စတစ်ကိုမီးရှို့လိုက်လို့လေထဲမှာနေတာဟာသူနှစ်တရာလဲနေနိုင်တယ်လေနဲ့လဲဟိုဒီအကုန်ရောက်နိုင်တယ်ဒါကြောင့်မို့ပလတ်စတစ်ကိုမီးမရှို့မိပါစေနဲ့ပူလွန်သောအရာများကိုထည့်ပြီးမစားသုံးပါနဲ့အဲ့တော့မေးမယ်ကဲအပေါ်ကနေဒီဟိုဟာမလုံးနဲ့ဒီဟာမလုံးနဲ့တော့ပြောနေပြီ။ဘာနဲ့ထည့်ပြီးတောက်မှာလဲ။ဘာနဲ့ယူသွားမှာလဲ။ကျမတို့ပြန်စဉ်းစားရအောင်။အရင်ကတော့ကျမတို့ဘာနဲ့ထည့်ခဲ့ပြီးဘာနဲ့တောက်ပြီးလူဖြစ်လာတာလဲ။အဲ့ဒီမှာတခါထပ်ကုန်နဲ့မေကုန်ထပ်ထွက်လာတယ်။ငငယ်တော့ကတော့ကောင်းမြင်ပေါင်းကိုကျွတ်ကျွတ်ရဲ့မထည့်ဘူးဘန္တာရွက်နဲ့စားတာအဲ့တော့အခုဒီဘန္တာရွက်ကအခုတိုးလာတဲ့လူဦးရေမှာဖြစ်နိုင်လားဒီမေးဝန်းရှိတယ်အရင်ကဂျိုင်ဆွဲပြီးသွားလို့ရွယ်ကူတဲ့နေရာလေအခုကားတွေဒီလောက်ကျက်တာပူလုံးသောအရာများကိုထည့်ပြီးဒီလောက်ကျက်တဲ့ကားမှာစီးလို့ဖြစ်မလားမှန်ပါလေဒီမေးဖို့နေတာအမတန်မေးတဲ့မေးဖို့မှာမနောသဘာဝပဝင်ရှင်ထိမ့်သိရေးသမားတွေကတော့မလုတ်ပါနဲ့ပြောရင်ဒူးဆိုတဲ့နောင်းကိုအမြဲဖွင့်ပေးရတယ်။ချောင်ပိတ်ထားလို့မရဘူး။ဘာဖြစ်လို့မလုတ်ပါနဲ့မလုတ်ပါနဲ့ပြောလဲ။ဟုတ်ပြီမလုတ်ပါနဲ့ပြောရင်လုတ်ဖို့ဘာအဖြစ်ရှာသေးမှာလဲ။ဒါမှမဟုတ်ဒီလိုပဲသဘာဝပဝင်ရှင်ထိမ့်သိရေးနာဂစ်ဖြစ်ပြီးတော့မြို့ဝကျွန်းတော်မှာဘုလိုပဲဖော်ပြောပွဲတွေရောက်တယ်။ဟာဒီလိုတွေမဖုတ်ကြပါနဲ့။ညောလိုက်နေမခုတ်ကြပါနဲ့။ဒီအပင်လေးဟာအမတာမဒီရောပင်လေးဟာလူအသက်ကိုကာကွယ်ပါပဲ။ဟုတ်ပါတယ်သူတို့ပြောတာတကယ်ပဲသူတို့ပြောတယ်။ဘုံကလေးဆိုတာတဲ့အမှန်တလောက်သိဖို့မသိဘူး။ဟိုမြေဝမှာရှိတဲ့ညီရောအပင်လေးရှိတဲ့နေရာမှာလူအသေးအပြောက်ပစ္စည်းဆုံးရှုံးမှုအရန်နေပါလေပုံကလေးကြတော့ပုံကလေးမိတို့ရနာမည်ကြီးတဲ့အခါကျတော့ဟာလာဟင်းလင်းဖြစ်ပြီးတခါတည်းတိုင်းလုံးရိုက်ပြီးတော့လူတွေမသေးသင့်မဲ့အများကြီးသေသွားတယ်သူတို့သိတယ်ဆရာတို့ဆရာမတို့အခုလိုလာဟောပြလိုက်တော့ပိုသဘောပေါက်ဒါပေမဲ့ကျွန်တော်တို့ကလေးအချိန်တန်လို့ဗိုက်ထားလို့ငိုနေကျွန်တော်တို့ဒီတော့မှသွားပြီးတော့မထိနေကျွန်တော်တို့ဘာနဲ့ရှာပြီးကလေးကိုကျွေးမှန်းလဲမှန်ပါလေအဲ့တော့ဒီမတို့တွေကဒီအဖြေကိုဒီတံပိုးကိုထိမ့်သိမ့်ဖို့ဆိုတာသူတို့သိလာတဲ့အချိန်မှာဒီမတို့ကလေဓာရီကိုသူတို့ထပ်ပြီးတော့သိရဲ့ဓာနဲ့လုံးမဲ့လုံမျိုးကိုကျမတို့ကအစားထိုးပေးဖို့လိုပါလေအဲ့တော့ဒီရောတွေပြန်ဆိုင်ရမယ်ဒီပြင်လုပ်ငန်းတွေရှာပေးရမယ်ဒါဟာလက်ရှိအစိုးရမှာတောင်းရင်ရှိတယ်လို့ကျမတို့လူမှုရေးအဖွဲ့အစည်းတွေဒေတာမှာနေတဲ့လူတွေကိုနှိုင်းပါပူပေါင်းပြီးလောက်အောင်မလုံနဲ့မလုံနဲ့မလုံနဲ့လို့ပြောပြီးနေလောက်ဖို့ကျမတို့အဖြေရှာပေးရမှာမ
မတို့မှာတာဝန်အများကြီးရှိတယ်။အဲ့တော့အခုကျွတ်ကျွတ်သိတာဘလောက်လူတွေကိုအန္တရာယ်ပေးနေပြီ။နောက်နိုင်ငံမှာဒီပညာတွေနဲ့ polylactic acid ဆိုပြီးရေနံကနေမထုတ်ခဲဇီဝနည်းပညာထုတ်တဲ့ပေါ်လီမာနဲ့အိတ်တွေထွက်နေပါပြီ။ခြေထဲပဲဖြစ်ဖြစ်ခြေထဲပဲဖြစ်ဖြစ်ဆွေးမြေ့မြန်မာနေ။အစာအပေါက်ထည့်စားရင်လည်းအန္တရာယ်မရှိပါဘူး။ဒါဆိုရင်ကျမတို့ပပပီးဘာကြောင့်ဒီနည်းပညာမကြောက်သေးတာလဲ။နည်းပညာရှိရင်ထုတ်လုပ်ဖို့စိတ်ရိပ်အရန်ကြီးပါတယ်ဒါကြောင့်မလို့တိုင်းပြည်တစ်ခုဟာခုနကဒီရေတော်မှာဒီရေတော်ရှိရင်တို့အသက်ရှင်နိုင်တယ်လို့သိပေမဲ့ဤပညာဆိုတဲ့အစားထုံးမှုတစ်ခုကိုမလုပ်ပေးနိုင်ဘူးကျွန်တော်တို့ပြည်သူတွေဟာငုတ်တုတ်စိတ်ကြီးရဲ့ခံရမှာပါအဲ့တော့ဘဟုတုတ္တဘဟုတုတ္တဆိုတာကောင်းပါလေဘဟုတုတ္တရှိလာလို့ရှိလာတဲ့အသိကိုကာကွယ်ခြင်းရင်ကျမတို့ကဝိုင်းဝန်းလောက်မှာဖြစ်မှာပါကျမတို့ပြည်သူတွေဒီပိုင်းတိုင်းတတ်နိုင်တာရှိတယ်လို့အစိုးရဘိုင်းကလည်းလုပ်ပေးမှဖြစ်တဲ့အပိုင်းကိုအများကြီးပါဘုအမိုက်ကိစ္စကိုပဲကျမပြောပါမယ်အခုနိုင်ငံသားမှာအမိုက်ကိုစီးတံခွဲတယ်။ရောင်စုံဘုံနေနဲ့ခွဲတယ်။ဒီမှာစက်ကူထည့်မယ်။ဒီမှာဖန်ခွဲထည့်မယ်။ဒီမှာမိဖို့ကြောင့်ထွက်ဖြစ်စည်းတွေထည့်မယ်။အမျိုးအစားတွေခွဲထားတယ်အယောင်နဲ့။မှန်ပါလေ။ဒါပေမဲ့သူတို့ဒီအဲ့လိုခွဲပြီးအဆုံးတက်ကိုဘယ်လိုလုပ်တယ်လဲ။စီးတံစက်ယုံရှိတယ်။ဖန်ဆိုဖန်ကြက်ကြက်စက်ယုံရှိတယ်။ခုနအစိုးမျိုးတောင်ထွက်ရင်ဘိုင်ယိုမားဒါမှမဟုတ်ရင်ဓာမျိုးဩဇာပြန်လုပ်တဲ့စက်ယုံရှိတယ်။ဟုတ်ပြီ။ကျမတို့ဒီလူတွေစီကံရှိမယ်။အမိုက်မုံရောင်စုံလေးတွေထားပေးမယ်။ဒီတိုင်းထည့်ပေးမယ်။တောင်းမှလည်းဒီဘုံလေးတွေထားပေးမယ်။ကျောင်းသားတွေစီကံရှိအမိုက်သိမ့်တဲ့နေရာမှာကျမတို့မကန်းနိုင်ကျမတို့ကန်းနာမဟုတ်တော့အဲ့ဒါကြောင့်ကျမအနေသာဒီအမိုက်ကိစ္စဟောရင်ကျမပေးတဲ့ဥပမာကဓာတ်ပုံကောင်တစ်ခုကိုလုပ်ရင်အလေးအမှောင်ပေးတာညီညာနင်းနေရင်လည်းဒီတတ်ပုံအောင်မကောင်းမှောင်းနေရင်လည်းဒီတတ်ပုံအောင်မကောင်းအလေးအမှောင်ညီညာမှတတ်ပုံကောင်းတစ်ခုထွက်ပါတယ်အဲ့တော့ကျမတို့အခုအမိုက်သိမ့်တဲ့စနေမှာအမိုက်သိမ့်တဲ့အလုပ်သမားတွေကိုနှိုက်ပုံကနှာခေါင်းစည်းမရှိဘူးလက်အိတ်မရှိဘူးကိုနီယာကျမအိမ်ကိုအမိုက်သိမ့်တဲ့အမျိုးသမီးလာတော့လက်အိတ်ပါလာတော့ကျမတော်တော်ဝင်းလာသွားတယ်။အော်ဘယ်ဆိုးလို့လဲလက်အိတ်တွေပါနေလဲဆိုတော့သူကဒီလိုအပြင်းရပဲမြားအတွင်းပြလိုက်တော့ဒီမှာအကုန်ပြဲဟဲဘယ်လိုဖြစ်တာလဲမြင်းတဲ့အတိုင်းပဲလေဟဲအစ်စ်ထုတ်လေလို့ဘာဖြစ်လို့ဒါကြီးနဲ့အမိုက်ကျုံးလာတယ်လို့ရောလာနေဖြစ်တာအဲ့ဒါတခါပဲအဲ့ဒါပြီးရင်လည်းဒီတိုင်းလက်လက်ပဲကျုံးသွားတယ်အဲ့တော့အမိုက်ကလူတိုင်းကြုံမှုမှာမော်လမြိုင်တော့မသိဘူးကျမတို့ရောင်ကုန်မှာတော့ခုနလိုရောင်တုံခွဲထားတဲ့စနစ်တကျလုပ်ထားတဲ့အကြောင်းကအမိုက်ဘုံနေဒါကအမိုက်ဘုံနေဟာတစ်ခုပြီးတော့ကျမတို့အမိုက်ကန်နေအမိုက်ကားတွေပေါ်မှာအကုန်လုံးစုပြီးပါသွားတာအဲ့တော့ခုနပြောသလိုလေကျမတို့တစ်ဖက်ထဲစီကန်းရှိနေလို့မရပါဘူးအထက်မှာလေပြည်သူတွေရဲ့ကျမ်းမာကြီးတချို့ဆိုအမိုက်ပုံသားမှကျမတို့အစားအသောက်ကြီးရောင်းလို့
အမိုက်ကားဖြတ်သွားတယ်ကျမတို့အနံ့မခံနိုင်ဘူးညာတဲ့အခုလို့7နာရီလောက်ဆိုရင်ဈေးတွေမှာဓမ္မရောတို့တန်ဈေးတို့မှာရှိသမျှတနေကုန်ရောင်းတဲ့အမိုက်တွေသိမ့်နေပြီကားနဲ့အဲ့နာဖြတ်ရင်ကျမတို့အနံ့မခံဒါတော့ကျမတို့ကစက္ကန့်ပိုင်းမိနစ်ပိုင်းနဲ့ဖြတ်တယ်အဲ့တော့တညာလုံးဒီအမိုက်ကိုကားပေါ်ရောက်အောင်ရှင်နဲ့အလုပ်သမားတွေအတွက်စဉ်းစားကြည့်ပါသူတို့ရှိမှာယောဂါတွေဘလောက်ဆွဲကတ်နေတယ်ဆက်သမားအမိုက်ကအဆုံးဒီလိုပြန်သွားရင်သူ့မိသားစုအိမ်မှာစီးပွားရေးဥမာရေခဲရောင်းမယ်အတုပ်ရောင်းမယ်သူရေးကူခတ်ပေးမယ်မိသားစုကိုသူကူညီတဲ့လူဒါပေမဲ့သူ့ကိုယ်မှာယောဂပိုးတွေနဲ့ဖြတ်ဆန့်ပြီးပါသွားတဲ့လူတယောက်ကကျမတို့ယောဂဖြန့်ပြူးတဲ့လူပဲဖြစ်မှာ။အဲ့တော့ရက်ွက်ကနေမြို့နယ်အဲ့ဒီကနေပြီးတော့ကျမတို့အတဝါယောဂတို့ခုနကဝင်းရှောယောဂတို့ဆိုတာဒီကနေပြီးတော့ကျမတို့ပေါက်ပန်းနိုင်ပါလေ။အဲ့တော့အဲ့ဒီကိစ္စတွေဟာလေအဝင်းကျင်ထိမ့်သိမ့်လေးဆိုပေမဲ့ကျမတို့ပြည်သူတွေထိမ့်သိမ့်နိုင်တဲ့အပိုင်းရှိတယ်လို့နိုင်ငံတော်အစိုးရအပိုင်းအရလုပ်ပေးဖို့လိုပါလေ။နောက်တစ်ခုကကျမတို့စားတာတောက်တာနဲ့ပတ်သက်နေတဲ့စိုက်ပျိုးရေးပိုင်းအဲ့ဒီစိုက်ပျိုးရေးပိုင်းဟာအမတန်မှအခုအရေးကြီးလာပါပြီ။ဘာကြောင့်လဲဆိုရင်ကျမနေဒီမှာလယ်သမားတွေရှိကိုယ်ဆိုင်တဲ့လူတွေရှိအထီးဒီမှာသဘာဝပတ်ဝန်းကျင်ချင်းချင်းချင်းနဲ့ပတ်သက်ပြီးတော့လိုက်ပြီးဟောပြောတဲ့အခါမှာဘာတွေတွေ့လာလဲဆိုရင်ကိုယ်ဆိုင်တဲ့လူတွေဟာပုတ်တ်သေးလေးဖြန်းပြီးတော့အချိန်ကြီးထွက်တယ်အသားရည်ကြီးပြက်စီးရဲ့အသက်ရှင်မဝနောက်တော့ဒီကိုယ်ရိုးလေးကိုလူထဲမှာထိုးတဲ့ streptomycin ဆိုတဲ့ဟာမျိုးတွေထိုးနေတာတွေ့ခဲ့တာသားတွေကအမတန်အန္တရာယ်များပါအရင်ကခုန်းဆိုတာကျမတို့ရဲ့ခြေတစ်ခွက်ပါမိုးတွင်ကြရင်အမေတွေကကိုယ့်ရွက်ကလေးကိုပြုတ်ခြင်းကလေးနဲ့ပြုတ်ခြင်းရက်ကလေးနဲ့ပြုတ်အဲ့လိုတိုက်ခဲ့တာမျက်စိနာရင်ကိုယ့်ရွက်ရည်ညစ်တယ်ကိုယ်ကတ်အခုများအဲ့ဒါတွေလုံးမိရင်တော့ငါးပါးမှောက်ပါအဖြစ်လို့လဲဆိုတော့ပုတ်တ်စေးတွေကတအားပဲအဲ့တော့ပြီးခဲ့တဲ့ဒီနှစ်လားမနှစ်ကလားဒီလက်ပတာကလေးတယောက်မျက်စိနာလို့အမေကကိုယ့်ရောက်ကပ်ပြီးလိုက်တာမျက်လုံးကန့်ရောအဖြစ်လို့လဲဆိုတော့ပုတ်တ်စေးဖြန့်ထားတဲ့အရာတစ်ခုစီသူ့ရဲ့စီမှခူးကအဲ့တော့မှဓာတ်ကျွင်းပြဲဒါတော့မှဒီတိုင်းကျမတို့တုံးလို့မရဘူးဒီတက်ကျင်းကိုရေးစင်စင်ဆေးရတယ်အဲ့တော့ကျမတို့ကခုနလိုပဲအဖြေတစ်ခုတော့ပေးပြီရေးစင်စင်ဆေးပါရေကိုထပ်ခါထပ်ခါဆေးပါပုတ်တ်ဆေးနဲ့ဓာတ်မြေဩစာသုံးထားတဲ့အစာတစ်ခုအဲ့လိုဆေးပြီးရေထဲမှာဆားနေနိုင်ွက်လောက်စိတ်မှဒါဆိုရင်တော်တော်လေးကိုအန်ဒီကင်းနဲ့စားတော့ဖြစ်သွားနိုင်ဒါပေမဲ့ရေရှားတဲ့အရာမှာဒီဒီဒီကိုတစ်ခါလောက်နဲ့ပေးဝယ်သုံးရတဲ့နေရာမျိုးမှာကျမတို့ဒီနည်းပညာမပေးလို့မရဘူးအဲ့တော့ root cause လို့ခေါ်တယ်အမြစ်ကနေပြီးကျမတို့ကဓာတ်ကိုဖြတ်ထုတ်မှရအပေါ်ကနေပြီးကျမတို့ခုနလိုနှောင်းဖြူတဲ့သက်ပနာမျိုးအပြေရှာတာမျိုးဆင်းပြီးတော့ကျမတို့ပေးလို့မရအဲ့တော့အခုပုတ်တ်ဆင်းတဲ့တမ်းမြေဩစာအခုကျမတို့ဒီဇာရတော်မှဇာမကွင်းတစ်ခုကနေပြီးတော့ပုတ်တ်ဆင်းဖြန်းနေတာကျမတို့အချိန်နဲ့သွားနေတဲ့ကားလေးကိုပုတ်တ်ဆင်းနဲ့ဝင်လာစဉ်းစားကြည့်ပါအဲ့တော့ဒီပုတ်တ်ဆင်းတဲ့တမ်းမြေဩစာပထမတော့ကတော့မှန်နေသာလဲခုနလိုဤပညာနဲ့ပတ်သက်ရှိတဲ့တိုင်းပြည်တွေပြီးထွင်လိုက်တာပဲသူတို့စပြီးထွင်တာပဲဟာအများဆုံးရောင်းတော်ဆိုင်ရေး Green Revolution အထွက်တိုးတယ်အပင်တွေထွားတယ်ကြီးထွားတယ်ဆိုလုပ်လိုက်တာပဲဒါမှမဟုတ်သူတို့မှ research ရှိတယ်အနောက်ပိုင်းမှာသူတို့စောင့်ကြည့်ဒ
ီမှာလူတွေကိုဒုက္ခပေးလာတယ်၊မျိုးတွေကိုဒုက္ခပေးလာတယ်၊လေးတွေကိုဒုက္ခပေးတယ်၊ရေကိုပေးတယ်။ဘာလို့လဲ?အကုန်လုံးရလိုက်။အခု organic farming တဘာဝအမြောက်စိုက်ပျိုးရေးပြန်သွားနေ။အဲ့ဒီအချိန်မှာကျမတို့ပြည်သူတွေကဒီလိုဘ ਹੁ တုတ္တရမရှိခဲ့ရင်ကျမတို့တိုင်းပြည်ကိုအမိုက်ပုံတယ်လို့တို့လာပုံအောင်မှာအဲ့ဒီကာရကားဟာဖိလစ်ပိန်းမှာဖြစ်ဖူးတယ်။ဟို1980လောက်ပါ။ကျမတို့ One U ဆိုတာဟာရှင်းရှင်းပြောရင်ကျမတို့ဒီဘက် East ကအရှေ့တိုင်းကအခုမှတုံးလာတာ One U ဆိုတာ။သာတော်မကျမတို့ရေကူးရေဆိုလွတ်မပြစ်ဘူးခလာစီထပ်ခဲ့တယ်ဒီစဲထဲ့တယ်အမျိုးမျိုးသုံးတယ်သူတို့မှ one use bottle တောက်ပြီးရထွက်လိုက်တာလေအဲ့တော့အမိုက်တွေကတအားကွာကွာတော့သူတို့အမိုက်တွေကိုလိုက်ပြီးတော့ဟလာသုံးနေပြီးသင်းမောနဲ့လဲပြီးပြစ်တာအဲ့ဒါတွေကလည်းပြည့်နေပြီအဲ့ဒီအချိန်မှာပြစ်စရာလည်းမရှိတော့ဘာလာမြင်လဲမဖွင့်ပြိုးသေးတဲ့အတိုင်းကြီးပဲပတ်ဆံလိုတယ်လေလျာတွေပေါ်တယ်ငါတို့ပတ်စံပေးမယ်မင်းတို့ငါတို့အမိုက်တွေလက်ခံမှာအဲ့မှာဖိလစ်ပိန်းကလက်ခံလိုက်လက်ခံလိုက်တော့အဲ့ဒီမော်ကြီးနဲ့အမိုက်တွေပုံတော့ပုံရခါကြတော့သူတို့တိုင်းပြည်မှာမဖြစ်ဘူးတဲ့ယောဂါတွေဖြစ်လာလူတွေခဏခဏခွင့်နေอยู่လေဟုတ်လားလောအားကြီးညော့လာတယ်တိုင်းပြည်မှာဒီခါမှာ research လုပ်လာဘာဖြစ်တာလဲဒီအမိုက်ပုံရောက်ခရဲကသူတို့တိုင်းပြည်မှာဒီလိုတွေဖြစ်တယ်။အဲတော့သူတို့ရှင်မှာရှိတဲ့ပညာရှင်တွေရဲ့တပိနားလေတဲ့ပညာရှင်တွေနဲ့တွဲပြီးတော့လေ့လာတဲ့အခါမှာဒီအပိုက်ပုံကနေညာတဲ့ယောဂအဲတော့ဒီလူတွေကိုအခုလိုပဲဟောပြောပွဲတွေလုပ်ပေးတယ်။အပိုက်ပုံနဲ့ပတ်သက်တဲ့ယောဂတွေကိုရှင်းလင်းပြတယ်။ဒီမှာဒီလူကသဘောပေါက်အဲ့တော့နောက်တစ်ခေါက်လဲသူတို့နှစ်ခါသုံးခါတော့ပေါ့နော်ဒီအမိုက်တွေလက်ခံလိုက်တာပတ်ဆံကြတာဟုတ်နောက်တစ်ခေါက်လဲဒီသင်္ဘောလာနော်ကန်းလုံးကျွတ်ထွက်ပြီးဆန္ဒပြဒီသင်္ဘောလုံးဝကတ်လို့မရအဲ့တော့ဘာလို့ဒီမှာပြောချင်တာလဲပြည်သူလူထုမှာသဘာဝပတ်ဝန်းကျင်နဲ့ပတ်သက်ပြီးတော့ဘဟုတုတ္တကျေဝါနေလေကျေဝါနေလေဒီမှာတို့ကဓာရီကိုတွန်းလှန်နေကြတယ်အခုဒီမှာတို့ပုတ်တဆေးဓမ္မေဩတာလေးဒီမှာတို့စားနေရတယ်ဘာမှမလုပ်ဘူးတက်တက်လွတ်စားတဲ့လူလည်းမလုပ်ဘူးတက်တက်လွတ်စားတဲ့လူကပုံဆိုးတယ်ဘာလို့တော့ဘောဘီကျောင်းဆိုလို့ရှိရင်သူကအနုလေးအလေအားတက်လာရင်တစ်ခေါက်ဖြန်းတယ်အပေါ်ကအဖက်ကအုပ်သွားတယ်နောက်တစ်ခါထပ်ပြီးအနုလေးတဆင့်တက်တယ်။ပိုးကြမှာဆိုလို့တစ်ခေါက်ဖြန်းတယ်။ဘော်ဘီကဒီလိုအုပ်သွား။အဲ့တော့လက်ဖက်တုပ်စားပြီးတော့ဘော်ဘီကိုရေလေးနဲ့ဒီလိုပဲတီးပြီးတော့ထမ်းလိုက်ခါပြီးတော့ရိုက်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 တီးစားရင်အဲ့ဒီမှာအများကြီးပါ။ဒါကြောင့်မလို့ကျမတို့အခု cancer ဆိုတဲ့သကလုံးရဲ့အရှိမနေရာကပြောင်းသွားတာ။ကျမတို့ငငယ်တုန်းကကင်ဆာဆိုတာအမတန်ရှားပါပါအခုဆိုရင်ဘာနဲ့လဲအာဥပါယကင်ဆာအပန်ကရီးယားကင်ဆာအတရရကင်ဆာလေဗင်းကင်ဆာအနောက်ကအရှိရလာပြောင်းသွားတယ်အနောက်ကကင်ဆာကမပြောင်းဘူးအဲ့ဒါတွေကကျမတို့စားတော့တဲ့နေရာကနေအကုန်လာနေတာအဲ့တော့ဒါတွေကိုပြန်လေ့လာကြည့်တော့ဘာတွေများကောင်းကျိုးပေးကျမတို့မြေရေလေဘာမှကောင်းကျိုးမပေးရဲ့အဖြစ်အကုန်ပျက်စီးကုန်လေသမားတွေပထမမှန်းနေဓာမြောဩဇာတွေသုံးတာအထွက်တိုးတယ်တဖြည်းဖြည်းတဖြည်းဖြည်းတဖြည်းဖြည်းနဲ့မြေကြီးကချက်ခဲပြီးတော့အထွက်တိုးကြတယ်အပင်တွေစိုက်လို့မရမြေထဲမှာပြန့်နေမိုးရွာလို့ရေထဲကိုရောက်ရင်ရေထဲကသရဝါတွေရေထဲမှာရှိတဲ့အပင်တွေအထိုက်ဖြစ်အခုမြန်မာပြည်မှာနေတဲ့လူတိုင်းခရီးသွားရင်သိမှာပါမြန်မာပြည်ရဲ့တောတောင်ကြီးကြီးဟာဘယ်နေရာအရောက်ရောက်ပုံစံလေးတွေပြပါလေက
တတိယလမ်းလေးမှာလေခွင်းရှိမယ်ပြီးရင်ရေကန်လေးတွေရှိမယ်အဲ့ဒီမှာဗေဒါလေးတွေပေါက်ဒါဟာဗမာပြည်ရဲ့မြင်ကွင်းမှာပင်လယ်ရောက်သွားတယ်အခုအဲ့ဒီဗေဒါလေးကိုသိထားကြည့်ပါအရင်ကဗေဒါဆိုတာအကြွက်တွေထူရွှမ်းပြီးတော့စိမ့်ပြီးတော့အလဲမှာဓာတ်မီခွက်နဲ့ခရမ်းရောင်ပန်းလေးတွေပွင့်လာတာအမတန်စအခုဒီမှာခီးထွက်လို့အဲ့လိုမျိုးကြည့်လိုက်လို့ရှိရင်အဲ့ဒီဗေဒါလေးဟာညုံပုတ်မဲပြီးတော့ပန်းဆိုတာလည်းအမတန်ရှားတော့ဗေဒါကို၌ကိုကအယောင်အချင်းကိုမရှိတော့ညုံပုတ်ပုတ်အဲ့ဒါဘာကြောင့်လဲဆိုတော့ခုနလေမီအဲ့ဒီကစိုက်တဲ့ဟာလေးဟာရေနဲ့အတူဒီချောင်းလေးတွေလည်းဆင်းပြီးတော့အဲ့ဒီမှာခုနကပုတ်တဆီတာခံရအဲ့တော့အပင်လေတောင်ဒီလိုဖြစ်နေတယ်ကျမတို့ခန္ဓာထဲမှာရှိတဲ့ကလေသာတွေဘယ်လိုဖြစ်နေလဲအဲ့တော့ကိုယ့်ရဲ့ညမာပြည်ရဲ့ရေမြေလေလည်းမကောင်းပါပြက်စီးပါလေစိုက်ပျိုးတဲ့လူတွေလည်းရောဂါရတာစားသုံးသူတွေလည်းအန္တရာယ်ရှိပါအဲ့လိုသုံးမှုသုံးတယ်ဘာမှအကျိုးမရှိတဲ့ကိစ္စတခုကိုကျမတို့ဟာဆက်ပြီးလက်ခံမှုမသိဘူးအဲ့တော့ဒါဟာရှင်းရှင်းပြောရင်ဒီစင်ပေါ်ကတော့မှပြောတာမလုံလောက်ပါဘူးကျမတို့လွတ်တော်ကနေပြောဖို့ကောင်းပါတယ်ဘာလို့ဆိုတော့ဗမာပြည်ရဲ့စီးပွားတိုးတက်ဖွံ့ဖြိုးမှုအထည်ကျောက်သွားနေတာ။ဒါကိုကျမအရန်ပြောနေတာလေ။ကျမအောင်လံဘက်ကိုထွက်တော့အောင်လံကအမတန်နှမ်းထွက်တဲ့နေရာ။အဲ့ဒီကထွက်တဲ့နှမ်းကိုဂျပန်ကအရန်တိုက်ပါတယ်။အဲ့ဒီမှာသမုန်နဲ့လို့ခေါ်တယ်။အဲ့ဒါကိုဂျပန်ကို export လုပ်ရင်ဒေါ်လာစီအများကြီးရ။ဒီသမုန်နဲ့ကိုတင်သွားတယ်။ဂျပန်ကိုရောက်တယ်သူတို့ရဲ့စံချိန်စံညွှန်းနဲ့ဆက်လိုက်တဲ့အခါမှာဓာတ်ကျွင်းပါတဲ့အတွက်ကမ္မမိရှုဖြစ်စည်းခံမလားကိုယ်တိုင်းပြည်ပြန်ပယ်မလားလို့အမေးခံအဲ့တော့ကုန်တယ်ဆိုတာအရှုံးနဲ့အမျက်ပေါ်မှာအလုပ်လုပ်တယ်ဒါလောက်ဆန်းစည်းသေးသေးလေးကနေကွန်တိန်နာနဲ့တောင်ဂျပန်ပယ်သွားနိုင်မှာတော့ဘယ်မိရှုခံမလဲဗမာပြည်ပြန်ပယ်မှာပေါ့အဲ့တော့ဗမာပြည်ရောက်ရင်၆နဲ့၅နဲ့ထုတ်ပြမှာမဟုတ်ဘူးနှမ်းပြေလုံးမယ်နှမ်းယိုလုံးမယ်နှမ်းစီလုံးမယ်ဘယ်သူစားမလဲကြက်စင်းသားပါတချို့အဲ့ဒီအန်တရာကိုသိတယ်လေယာစိုက်ပျိုးရေးကလူတွေဆိုရင်သူတို့ကလည်းသူတို့ပြီးတတ်ဘာပုတ်တတ်စေဘာဓာတ်ရည်ဩသာမှမထဲ့ပဲနဲ့မြေဘဲလို့နှမ်းလို့စိုက်ပြီးကိုယ့်အကိုစိတ်စားတဲ့အညာမှာအသိရှိတယ်။အဲ့တော့စဉ်းစားကြည့်ပါ။တကားဖွင့်စီးပွားရေးလို့ပြောထားရင်ကျမတို့ကအဲ့ဒီကထက်သမျှပစ္စည်းဟာနိုင်ငံသားကိုဈေးကောင်းကောင်းနဲ့ရောင်းနိုင်မှကျမတို့တိုင်းပြည်ဟာရေရှည်တိုးတက်ဖွံ့ဖြိုးမှာအာဆီယံခြေနိုင်ငံထဲမှာကျမတို့တိုင်းပြည်ဟာလူများနဲ့ဓာတ်ယူလက်မထောက်နိုင်ပါဘူး။တကားဖွင့်စီးပွားရေးလို့ပြောပြီးတော့ခုနကဓာတ်ရည်ဩဇာနဲ့ပုတ်သက်ချေငားလုံငားမှာပဲဖြစ်ဖြစ်စိုက်ပျိုးရေးလုံငားမှာပဲဖြစ်ဖြစ်ကျမတို့ဆက်လက်ပြီးသုံးနေမယ်ဆိုရင်ကျမတို့ရဲ့မြန်မာနိုင်ငံရဲ့စီးပွားရေးကိုခုနလိုမျိုးသေရန်နေနဲ့အတိုင်းခံရရင်ကျမတို့ကတကားဖွင့်ထားပဲလေတကားပိတ်ပြီးတော့ကိုယ့်အကိုအစိတ်စားတဲ့ဘဝရောက်တယ်အဲ့တော့စားသုံးသူတွေဒီဘဟုတုတ္တကိုသိစေတယ်အခုကျမတို့လက်ရှိမြန်မာနိုင်ငံရဲ့အဝိဇ္ဇေထိမ့်သိမ့်ရေးအခြေအနေကိုဒီမှာသင်ကြားချင်ပါတယ်။ဒါလူတိုင်းလဲလေ့လာမယ်ဆိုရင်
ဒီလောက်ကြီးဖြစ်ပါလေကျမတို့ခုအစိုးရနိုင်ငံတော်အစ်စ်မှာတခါဘူးကမှဗမာပြည်မှာမဖွင့်ဘူးခဲ့တဲ့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနကိုကျမတို့စစ်တော်ဌာနနဲ့တွဲပြီးတော့ဖွင့်ပေးပါပြီဒီနေ့နိုင်ငံနေမှာဆိုရင်ဒီသဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးသီလဝင်ကြီးဌာနရှိပါလေဒီလိုတွဲပြီးတော့ထားတာမဟုတ်ပါဘူးအဲတော့ဒီမှာအခုစစ်တော်နဲ့တွဲပြီးတော့ကျမတို့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝင်ကြီးဌာနရှိနေပါသည်နောက်တစ်ခုကသဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးနဲ့ပတ်သက်ပြီးတော့ဥပဒေမူကြမ်းရှိနေပါသည်ကျမတို့မူကြောမကြင်ထွက်လာပါလားနောက်တော့ခုနကကျမပြောခဲ့တဲ့ green growth green economy အစိမ်းရောင်ဖွံ့ဖြိုးမှုနဲ့အစိမ်းရောင်စီးပွားရေးကျမတို့ forum media နဲ့ရန်ကုန်မှာစီးပွားရေးပညာရှင်ပြည်တွင်းပြည်ပနဲ့ forum နှစ်ခုလုပ်ပြီးပါပြီ။ဒီနေ့ကဘယ်တော့မှကျမတို့ NGOs and NGOs နဲ့လောက်ဖို့စိတ်မကူတာအခု NGOs and NGOs နဲ့တွဲပြီးတော့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးကိုလုပ်ရမယ်ဆိုတာကိုပြောလာပါပြီ။နောက်တစ်ခု private and public ပြည်သူနဲ့တွဲပြီးတော့ပုဂ္ဂလိကနဲ့တွဲပြီးတော့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးလုပ်ငန်းတွေကိုနိုင်ငံတော်အစိုးရလုပ်မယ်ဆိုတာအတိအလင်းပြောထားပါပြီ။အဲတော့ကျွန်မပြောချင်တာကအစိုးရဘက်မှာကအားလုံးသဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးနဲ့ပတ်သက်ရင်အခိုင်အမာအားလုံးလုပ်ပြီးပါပြီ။ကျမတို့ပြည်သူတွေဘာလုပ်မှာလဲ။ကျမတို့လိုသဘာဝပတ်ဝန်းကျင်ထိန်းသိမ်းခြင်းနဲ့အဖွဲ့အစည်းလေးတွေဗမာပြည်မှာသူ့နေရာနဲ့သူ့ဖွဲ့စည်းထားတာလေးတွေရှိပါတယ်။ဒါကပုဂ္ဂလိကပရဟိတလုံနေရင်းနဲ့အခုသဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအခုလိုဟောတာပြောတာလေးနားထောင်နေစောင့်တွေဖတ်တယ်ဒီဗီဒီကြည့်တယ်အဲ့ဒီအနေပြီးတော့ဒုက္ခမပြမှာလဲလုံမဖြစ်တော့မယ်ဆိုတော့လူငယ်လေးတွေဖွဲ့စည်းထားတဲ့ဖွဲ့လေးတွေကဗမာပြည်မှာပြန့်ကျဲနေပါတယ်အဲ့ဒီကြားထဲမှာ NGOs and NGOs လည်းရှိပါတယ်အဲ့တော့ကျမတို့ဒီဘက်ကပြင်ဆင်မှုလိုပါဘူးအဲတော့အခုဒီကိစ္စကိုမတို့ပြီးခဲ့တဲ့အပတ်ကနေမျိုးမှာပညာရှင်တွေပါတဲ့ဒီ Green Network ပေါ့မြန်မာအစိမ်းရောင်ဖွင့်ရဆိုပြီးတော့မတို့ဖွင့်စည်းဖို့တွိတ်ဆုံပွဲလေးလုပ်ခဲ့ပါတယ်ဗမာပြည်ဒီကြေညာလုံးမှာကျမ်းမှန်ပြီးဖွင့်ပြထားတယ်ခုနလေအဖွဲ့အစည်း53ဖွဲ့တက်ပါလေပညာရှင်တွေလည်းတက်ပါလေအဲ့ဒီကနေပြီးတော့ခုနလိုမျိုးကိစ္စတွေဒီမှာတို့လွတ်တော်ကတင်နေရင်တင်ပါမယ်ဓမ္မမဟုတ်ရင်အခုလက်ရှိအစိုးရအစ်စ်ကဖွင့်ထားတဲ့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနတင်တဲ့လေတင်ပါမယ်အဲ့တော့တရားဝင်ဖွဲ့စည်းပြီးရင်လည်းဒီမှာတို့တရားဝင်ဖွဲ့စည်းဖြစ်အောင်လည်းလုပ်ပါမယ်ဒါလေးလည်းထုတ်ပြန်ပါမယ်အဲ့တော့တရားဝင်ဒီကိစ္စလေးကိုဘာကြောင့်လုပ်ချင်တာလဲခုနပြောတယ်အခုအစိုးရဟာကျမတို့ဒီမိုကရေစီနိုင်ငံတော်စောင့်နေတဲ့အစိုးရပါ။သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးကိုစိတ်ဝင်စားလာတဲ့အစိုးရပါ။အဲ့တော့အစိုးရကို၌ကိုကဝန်ကြီးဌာနရောဥပဒေရောထားမှတ်ပေးရင်ကျမတို့ပြည်သူတွေဘက်ကလည်းဖြစ်နေတဲ့အကြောင်းအရာသိအောင်လို့သင်ကြားဖို့ကျမတို့ကတောင်းရှိတယ်ဒါပေမဲ့ခုနလိုပြန့်ကျဲနေတဲ့ဟလာ3ယောက်တစ်ဖွဲ့5ယောက်တစ်ဖွဲ့6ယောက်တစ်ဖွဲ့1ယောက်20နဲ့လောက်ထားတဲ့အဖွဲ့လေးတွေဟာတင်ပြဖို့ဆရာမလွယ်ပါဘူး
မတို့ပညာရှင်ပေါင်းစုံပါဝင်ပြီးဖွဲ့စည်းထားတဲ့အဖွဲ့အစည်းတစ်ခုရှိမှပါကျမတို့ကအားလုံး Green Voice အစိမ်းရောင်အသံအနေနဲ့အစိုးရကိုတင်ပြလို့ဖြစ်မှာပါအဲ့တော့မော်လမြိုင်မှာရှိတဲ့အခုလိုသဘာဝပတ်ဝန်းကျင်ဒီနေ့ရေးကိုစိတ်ဝင်စားတဲ့ဖွဲ့စည်းများဖြစ်ရင်လည်းကျမတို့နဲ့ဆက်သွယ်နိုင်ပါလေ။အဲ့တော့ဒီဖွဲ့စည်းကိုတည်ရင်ဝင်မဖွဲ့စည်းခင်ဘလို့ပြဿနာမျိုးကျမဒီမှာခရီးမထွက်ခင်ဖြေရှင်းခဲ့ရလဲဆိုတော့ကျမတို့ဒီရန်ကုန်ရဲ့နေရာတစ်ခုမှာပုတ်တက်စီအလုပ်ရုံတစ်ခုရှိတဲ့ဂျွာကမူလည်းကမေ့လည်းကခလေးတွေလည်းဝင်းနေလျှောကြနေဖြစ်လို့ကျမတို့မီဒီယာတွေရှိကိုအကြောင်းကြားပါတယ်စာတင်လာလဲလေးကရှိပါတယ်ဘာမှအကြောင်းမထူးမီဒီယာကနေပြောချင်ပါတယ်လာပြီးတော့ကြည့်ပေးပါဆိုကျမကိုနိုင်ခရင်းတော့နေလဲအဲ့ဒီနေရာကိုရောက်သွားပါတယ်အမှန်ပါပဲအခုပြိတ္တိထိုင်တဲ့နေရာနဲ့အခုကျမပြောတဲ့နေရာတော့ပဲဝေးပါတယ်ပုဒ်တဆေအလုပ်ရုံပါအဲ့တော့ရေကန်ကလည်းဒီရေကန်ကိုပဲသုံးနေရတာပါဒီလိုလုံးဝရေကန်နဲ့ပုဒ်တဆေအလုပ်ရုံကလည်းအမတန်နီးပါတယ်အဲ့တော့ခွေးလေးကောင်ဆက်18ကောင်လည်းသိသွားပြီအဲ့တော့ဒီရေကန်ကိုသူတို့အနေရှိမရှိလဲသိကျင်သူတို့ကိုနိုင်လဲအတက်ရှူကြတာကိုခြေနောင်ကြီးတွေကိုချအဲထဲမှာလိမ္မော်ကိုနေရောအဘာထရရောရှိသမျှထားလဲဒီအနံ့ကိုမကာကွယ်နိုင်ပြေးစရာလဲကျမတို့မှာမြေမရှိဘူးအဲ့တော့ဘယ်လိုလုပ်ရမလဲအဲ့တော့ဖတ်မိတဲ့လူလဲဖတ်မိမှာပါအဲ့ဒီသတင်းဟာ popular news မှာပါသွားပါလေအဲ့တော့ဒီလိုမျိုးကိစ္စလေးတွေကျမတို့တွေကစူးစမ်းပြုတ်ပြီးတော့ရုပ်ပြချင်ပါလေလုပ်ပြချင်ပါကျမတို့အဲ့ဒီရေကန်ကနေပြီးတော့ရေကန်ဘူးနဲ့သုံးဘူးယူခဲ့ပါတယ်အခုပြန်လို့ရှိရင်ကျမတို့ဒီရေကိုဆက်သေးပေးမှာပါဒီထဲမှာပုတ်တက်ရေပါနေလားဘက်တီးရီးယားပါနေလားအာဆနစ်ဖြစ်နေလားဆိုတော့အဲ့တော့ဒါပဲပြောပြောသဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးဆိုတာကျမတို့လည်းလက်လားအဝေးကြီးမဟုတ်ပါဘူးအမတားမှဘာသာရကြီးဟာဆက်ပြတ်မှာလေလက်ဆိုင်မှာဗမာပြည်တစ်ခုတည်းလည်းလုံနေလို့ကဘာကြီးအတွက်မလုံလောက်ပါကျမတို့ကဒီကဘာလုံးခုနပြောသလိုဒေတာတွေကနေတစ်ဖြည်းဖြည်း local change လုပ်ရင်ကျမတို့ global မှာ change ဖြစ်သွားမှာပါအထက်ပိုင်းမှာလည်းအထက်ပိုင်းအလျောက်ပြုရဲ့ကြောင်းလွှဲမှုတွေကိုလုပ်နေပါတယ်အခု COP 17ဆိုလို့ရှိရင်ဆရာကြီးဦးထွန်းလွင်ကိုနိုင်ကိုတွားတက်တဲ့ပွဲပါဆရာကြီးလာလို့ရှိရင်လည်းသူပြောပြပါလေအဲ့ဒါကျွန်တော်တို့ကဘာကြီးပူလွေမှုကို short ချဖို့ဒီတဲ့ဒီတဲ့အတိုင်းကဘာကြီးပူလွေမှုကို short မချနိုင်ရင်အခုလိုမျိုးရိုးရရားရေကြီးတာမျိုးအားထားမှာဖြစ်ဖို့အလားလာရင်အများကြီးရှိနေပါလေ။အဲ့တော့ဒါတွေကိုသူတို့လည်းသူတို့အပိုင်းနဲ့သူတို့တောင်းကနာကနေလုပ်နေပါလေ။အဲ့တော့ကျမတို့ဗမာပြည်ကလည်းဘာမှမဆိုင်ဘူး။သဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးဆိုတာသဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးသမားတွေလှုပ်လှိမ့်မယ်။သိပ္ပံပညာရှင်တွေလှုပ်လှိမ့်မယ်။အဲ့ဒါဟာအမတန်မှားတဲ့အတွေးခေါ်ပါသဘာဝပတ်ဝန်းကျင်ဆိုတာကိုယ်နဲ့လက်တကားမှပဲရှိပါတယ်။ပြောလို့ရှိရင်ကတလုံးကြီးရတာကျေပြန့်ပြီးလက်ဆိုင်တာပါ။အမှားတော့ကျမတို့ဘေးမှာရှိတဲ့အမတန်သာယာလှပရဲ့တိုးတောင်ရေမြေဒါရောအားလုံးဟာဒါကျမတို့ရဲ့ဂေဟစနစ်ကြီးပါ။ကျမတို့နဲ့သူပေါက်ခွာလာတဲ့သဘာဝတရားကြီးပါ။အလှတရားကြီးပါ။အဲ့ဒါကိုကျမတို့မှဝိုင်းပြီးတော့မထိန်သိမ့်ဘူး။ကဘာကြီးဟာတတန်းရှည်ဖို့ဆိုတာမလွယ်ပါဘူး။အဲ့တော့ကဘာကြီးတတန်းရှည်ဖို့မလွယ်ဘူးဆိုတော့ကျမကိုမေးခံရတဲ့
မေဟုံတစ်ခုကိုဒီမှာသွားတတိရတယ်။ပေါ့ဆရာတယောက်ကမေဟုံတယ်ဒေါ်တေဝီကြီးနဲ့ခမဗုဒ္ဓဘာသာလားဟုတ်ပါလား။ဒါဆိုရင်နဲ့ခမမမြဲခြင်းတရားဖြစ်ပျက်ဆိုတာခမယုံမှာပေါ့။ဟာဟုတ်တာပေါ့ဗုဒ္ဓကအဓိကဟောတာ။မြဲတဲ့ရှိမမြဲတဲ့တရားဒါဗုဒ္ဓရဲ့ဓမ္မလေ။ဒါဆိုရင်နဲ့ခမဘာလို့ကဘာယုထိမ့်သိမ့်နေတာလဲ။အားရပြက်ချိန်တာပြက်သွားလိမ့်မယ်။သမိုင်းမှာလည်းရှိခဲ့တာလေတဲ့။ဟလာတုံညာကဘာတို့ဘာတို့အားရေခဲတစ်လက်ဘာမှမရှိတဲ့ကဘာကြီးတစ်လက်နောက်အသက်ရှိတွေပြန်ပေါ်လာတာဒါကြီးရှိနေတာလေ။ခင်ဗျားဘာကြောင့်ထိမ့်သိမ့်နေလဲ။အဲ့တော့ဒီမှာသူ့ပြောတယ်ဆရာလို့လူတယောက်မှာကင်ဆာရောဂါဖြစ်နေပြီဆိုရင်လို့ဒီလူဟာသိမ့်မင်းကြတယ်သူတနေ့သိမယ်ဆိုတာသူသိတယ်အဲ့ဒါဆိုရင်ဓာကေနာတို့သေသွင်းတာတတ်နိုင်နိုင်ငံသားကြီးသေကူလာဘာလို့လောက်တာတော့လို့ကျန်ဆိုဆိုတာကိုသိနေပြီလေတနေ့သိရမယ်ဆိုတာသိနေတယ်အဲ့ဒီသိခြင်းတရားကိုရင်ဆိုင်ဖို့ထိုင်ဆောင်ဖို့ဘာလို့ဒီလောက်တွေလောက်တာသူအသက်ကိုသူတံပိုးထားပြီးတော့ဆွဲဆန့်လာပဲမဟုတ်လားအဲ့တော့ဒီမှာတစ်ခုမေးမယ်ဆရာလူအသက်နှလုံးရှိရဲ့သူမှန်သမျှကိုမရှိတော့ပင်လေကိုရဲ့ရိုးရိုးစင်ဆက်ဗမာပြည်မှာဆိုရင်ကိုရဲ့အမျိုးသားနိုင်ငံနဲ့ထွက်ကြည့်မယ်ဆိုရင်ကဘာနဲ့ကြည့်မယ်ဆိုရင်လူသားမျိုးတွေအဲ့ဒီလူတွေအတွက်ပူလောင်သောကဘာအစာရှာပါသောကဘာနဲ့ဒီမှာတို့ကရရက်ဆက်ဆက်လူနှလုံးသားမရှိပဲနဲ့ထားခဲ့မှာလူနှလုံးသားရှိတဲ့လူတိုင်းကဘာရဲ့အသက်ကိုဆွဲဆံဖို့လိုပါလေဒါကြောင့်မလို့ဘာဝပဝင်းကြီးထိသိရေးကိုဒီကဘာလုံးလူသားတွေအတွက်ဝိုင်းဝန်းပြီးတော့ဒီမတို့ဗမာပြည်ကလည်းကြောက်တနေရာနဲ့ဆက်လက်ပြီးထိသိမ့်ဖို့ဒီမှာတိုက်တွန်းရင်းနဲ့ဒီကုန်းထုတ်ပါတယ်ရှင်